အဲ့တော့ဦးဇင်းတို့ဒီနေ့ကမကနခနာတီနံတို့တက်ပါသေးသေးနာဒီသုတ်ကိုရအောင်နော်ကဲဓမ္မတော်ဆိုတာသုံးနဲ့ဆိုလိုက်ပါအောင်ဒီမတဲ့ကမခနာဟနာဒီနံတုံတပ်ပါတီသူနာတုံတပ်ပါတီသူတုံတပ်ပါအစရှိသောပစ္စည်းတို့ကြောင့်ကမခနာဟနာဒီနံကမခနာဟနာအစရှိသောဓာတ်တို့ဤအစုံမအခယာနအခယာတို့ဤနာနာအပြုတီဝါဝိကအာဖြစ်ဟောတီဖြစ်ဤခန္တုံခန္တပ်ပံခန္တုံခန္တပ်ပံဟန်ဆိုဟန်တက်ပန်စသည်ဒီပါဗျာဟုတ်ပြီအဲ့တော့ဓမ္မိုက်သုံးနဲ့ဆိုလိုက်ပြီဆိုလို့ရှိရင်သုံးစင်မှာနိမေကာရီကာရိယကဘယ်စလုံးကနိမေကိုပြတယ်ဘယ်စလုံးကကာရီကိုပြတယ်ဘယ်စလုံးကကာရိယပြလို့ရှာနေမအောင်တုံတက်ပါတီသူကနိမေပါဗျာကမခနာဟနာဒီနံအားကြတော့ကာရီပါဗျာနာပြုနာကြတော့ကာရိယပါဗျာကာရိယအဲ့တော့ပတ္တမိဘာနဲ့ပြတဲ့အတွက်ကြောင့်တုံတက်ပါဒီသူကနိမေပေါ့ကမခန္ဓာခန္ဓာဒီနံကသတိဘာနဲ့ပြတဲ့အတွက်ကြောင့်ကာရိပေါ့နာကတော့ပထမနဲ့ပြတဲ့အတွက်ကြောင့်ကာရိယပေါ့ဒါဆိုလို့ရှိရင်ဦးဇင်းတို့ကအဓိပ္ပာယ်ပြန်လိုက်တော့တုံတက်ပါအာဓိပါတယ်ဆိုတော့တုံတက်ပါဆက်ရှိတဲ့ပစ္စည်းတွေကြောင့်ကမကတော့ဒါကမှုပေါ့ခဏကခဏပေါ့နော်ဒါမဲ့ခဏုလဲရှိတယ်ပေါ့နော်ခဏုတက်နောက်တခါခဏတက်စသည်ဒုကရဲ့စသည်ဒုဤနပြုတယ်ဆိုတော့တခုလုံးပြုတယ်လို့ထင်တယ်ပေါ့ဒါပေမဲ့သူ့ကိုဘာစကလုံးထပ်ပြရမလဲအဆုံးဆိုတဲ့အဓိပ္ပာယ်ရတယ်စကလုံးတခုတော့ထပ်ပြရမလားထပ်ပြရမှာပေါ့ဓာတ်တို့ရဲ့ဆုံးဆိုတဲ့ဥစ္စာအဲ့တော့ဒီတိုင်းဆိုလို့ရှိရင်ဒီအတိုက်ပြန်တယ်ဆိုတော့ကမကကမှုတက်ခဏကခဏတက်ခဏုတက်ခဏကခဏအစရှိပြီးဒုဤဆိုတော့ကမှုတက်တခုလုံးဟိုကနုဒါတခုလိုဟနဒါတခုလိုဒီလိုဖြစ်နေမှာပေါ့เนาะအဲ့တော့အဲ့လိုမဟုတ်ဘူးဒုတ်ဤဒုတ်ဤဆိုတော့အဲ့ဒါမှာအဆုံးဆိုတဲ့အန်တကိုလိုက်ပြရမှာပေါ့เนาะအန်တလေးလည်းပြရမှာအဲ့တော့ဒုတ်ဤအဆုံးဆိုတော့ညကမှုပါဆိုလို့ရှိရင်ဓာတုံမပေါ့ခဏဆိုလို့ရှိရင်ဓာတုံခြေရဆိုရင်နပဲပေါ့เนาะအဲဟနမှာလည်းဓာတုံနပဲပေါ့အဲ့ဒီမတွေနတွေနတွေကိုမပြုမှာလည်းဆိုလို့ရှိရင်နပြုမယ်ပေါ့အဲ့တော့နပြုမယ်နပြုမယ်ပေါ့ဂန်တုကန္တပံဒါဆိုလို့ရှင်ဦးဇင်းတို့ကဂန္တုတစ်ခုပဲကြည်ပါဦးဂန္တုတစ်ခုကြည်တယ်ဆိုလို့ရှင်ဂါကကနကအာကဲအဲ့ဒီဂန္တုကိုကြည်လိုက်တယ်ဆိုလို့ရှင်ဒီလိုဖြစ်နေမှာပေါ့ဂန်ဘယ်လာလဲဆိုလို့ရှင်ဒီတို့ဖြန့်ချလိုက်တယ်ဆိုလို့ရှင်ဂန္တုဆိုလို့ရှင်ဂဏတုံပေါ့ဂဏမှာလဲနမှာဦးဇင်းတို့ကသရမရှိဘူးပေါ့နော်သရမရှိတဲ့အတွက်ကြောင့်နတုံလုံးကပ်ရင်ဒီလိုဖြစ်သွားတာကိုဒါဆိုလို့ရှင်ဒီနာကဘယ်လာလဲဆိုလို့ရှင်မကလာအဲ့တော့ဂမပေါ့မူရင်းကဂမတုံဂမတုံကနေပြီးတော့ကဏတုံဖြစ်တယ်ကဏတုံကနေပြီးတော့ဂန်တုံဖြစ်တယ်ပေါ့ဒါဆိုလို့ရှင်ဦးဇင်းတို့ကဒါရပြီပေါ့ဂန်တုံတွေ့ပြီအဲ့တော့အ내ပေးတဲ့အခါကြာလို့ရှင်တော့ဂန်တုံကသွားချင်းငါလို့ပြောတဲ့အတွက်ကြောင့်သူဒီနိဗ္ဗာန်ဟိုသတ်မှတ်ပြီးတော့ဂန်တုံလို့ဖြစ်တဲ့အခါမှာဂန်တုံလို့ဖြစ်တဲ့အခါမှာနာငဲ့စရာမလိုပေါ့နော်နိဗ္ဗာန်လို့သတ်မှတ်ပြီးတော့ဂန်တုံလုံးဖြစ်သွားပြီဆိုလို့ရှိရင်သောက်ဘတ်လည်းအဲ့ဒီရဲ့နောက်မှာမှသောက်ဘတ်ကိုတပ်ပါသားမှာမဟုတ်တော့လဲချင်းရင်ဂန်တုံပြီးရောပေါ့အဲ့တော့ဂန်တုံတစ်ခုရရင်ရပါပြီအဲ့တော့ကဲတမန်တော်ဆိုရင်တော့ဂန်တုံတွက်လိုက်ပါဦးဒီမှာဗျာဂန်တုံကိုကမှုတတာတိကမှုတတာတိဂတိမီလာခြင်းဟူသောအနန္တဝတ္တတိဖြစ်ဤဓာတ်အမိမဲ့ထားတော်ချင်းအိသက်တိသူပမာဏကတ္ထုကေသူတဝေတုံငါဟူသောသုတ်ဖြင့်ကမှုတက်နောက်တုတ်ပစ္စည်းတက်ကမခဏခဏဒီနံတုံတက်ပါတိသူနာဟူသောသုတ်ဖြင့်နောက်တုတ်ပစ္စည်းနောက်သောကြောင့်ကမတက်ဤတာတော်မကူနာပြုနေပရန်ယုတ်တိဟူသောသုတ်ဖြင့်နာတုံသူကဲ
တဝိပတ်တတ္တဘာသာမဟုတော့ဧတဝိပတ်ကိုခြေခံတော့ငါပြီးပါဗျာ။ခန္တုရတယ်ဆိုလို့ရှိရင်ခန္တုရပြီပေါ့ခန္တုမှာကြလို့ရှိရင်ခဏဓာတ်လို့ပြောတဲ့အတွက်ကြောင့်ဓာတ်တွန်းဘာကိုပြုမှာလဲဆိုလို့ရှိရင်ဓာတ်တွန်းနာကိုပဲနာပြုမှာခန္တုကြလို့ရှိရင်ခဏလို့ပြောတဲ့အတွက်ကြောင့်ဓာတ်တွန်းနာကိုပဲဘာပြုမှာလဲဆိုလို့ရှိရင်နာပြုမှာအဲ့တော့ဒါဆိုလို့ရှိရင်ဥစဉ်တော့ခန္တုတစ်ခုတွက်ထားပြီဆိုရင်ခန္တုတို့ခန္တုတို့ကိုမတွက်တော့ဘူးပေါ့နော်ခန္တုတို့ခန္တုတို့ကိုမတွက်တော့ဘူးအဲ့တော့ဒါဆိုလို့ရှိရင်ဥစဉ်တို့ခန္တုတဲ့ခန္တုကိုသမိုင်းတော်မြတ်စွာဘုရားတစ်ခေါက်ဆိုလိုက်ပါဦးခန္တုသွားချင်းဟာတပီတော့မမီလိုက်ဘူးဗျာဟုတ်မီလိုက်ဘူးလားကဲသမိုင်းတော်မြတ်စွာအတင်မဖီးအားရှိပမါလီေဖီးအားမိလိုက်ပါလေဖီးအားကဲဂန်တုံဆိုလိုက်ပါဟိုအရှင်ဖီးအားကိုတင်ဟိုမြမပြန်အနဲ့ပေးဆိုအားမှာလားဖီးအားဟုတ်ဂန်တုံဒါမကိှုမဟုတ်ရင်ရုပ်တက်မယ်ဂန်တုံကိုရုပ်တွေ့ရကမှုသတ္တတင်ာမဖတီးအားရုပ်တက်ပါမယ်ဖီးအားဂန်တုံကိုအဲကမှုသတ္တတိကမှုသတ္တတိကတိမိလာခြင်းဟူသောအနှဲ့၌ဝိတ္တိဖြစ်ဤတရားတည်းဤသို့သောအနှဲ့၌ဓာတ်မီမဲ့ဓာတ်တွန်ချေခြေအိစေအိသတ်ထေသူသမာဟနကတုကေသူတဝေတုံဝဟူသောတုတ်ဖြင့်ကမှုဓာတ်နော်နောင်တုံပစ္စည်းတဲ့ကမဟနာဒီနံတုံတပ်ပါတေသူနာဟူသောတုတ်ဖြင့်ကမှုဓာတ်ဤဓာတ်တွန်မကိုနာပြုနာပြုပြီးတော့ယင်နေပရန်ယုတ်တေဟူသောတုတ်ဖြင့်နာတုံတို့ကပြတ်ပြီးတဲ့ခါကျတော့ယင်အဲစရုပ်တိအသက်၌စရုပ်တိအနေ၌တာဝိဘက်တဲ့တာဝိဘက်တဲ့ပြီးတော့တာဝိဘက်ကိုတပ်ပသမာဟုသောနဲ့ခင်ခံတုံကပြီးပါဖေ။ခံတို့ကပြီ။အဲ့တော့ခံတို့ရပြီဆိုလို့ရှင်ခံတို့ခံတို့ဒါလည်းရပြီပေါ့နော်။အဲ့တော့ဒဒီါမှာဖေ။တုံးတွေမတွေ့တော့ဘူး။အဲ့တော့ခံတဲ့ဘန်ခံတဲ့ဘန်ခံတဲ့ဘန်ဂန်တဘန်ရရင်လည်းခန်တဘန်ရပြီခန်တဘန်ရဟန်တဘန်ရပြီပေါ့အဲ့တော့ဟန်တဘန်ကြလို့ရှိရင်ဟန်တဘန်တွေ့မှာပေါ့ဟန်တဘန်ကြတော့ဒါကိုအရင်ဖြီချလိုက်တော့ခဏတက်ပါပေါ့ကျမဖေခဏတက်ပါဆိုတော့ဒီနာကိုဟိုနာကိုသူကဓာတ်တော်နာကိုနာထပ်ပြုမှာပဲနာထပ်ပြုမှာပဲဒီသူကအဲ့ဒါပြီးပြီဆိုလို့ရှိရင်အဲ့ဒီနာကိုတအကိုကတ်မှာပေါ့ဒါဆိုလို့ရှိရင်နောက်ဆိုခန္ဓာဗံလို့ခန္ဓာဗလို့ဖြစ်သွားမှာပေါ့နော်ခန္ဓာဗလို့ဖြစ်သွားတဲ့ခါမှာတော့ तू ကကြတော့တပ်ပပစ္စည်းဖြစ်တဲ့အတွက်ကြောင့်နိုင်ငံ့ရမှာပေါ့နိုင်ငံ့သီးတဲ့သီးဘက်ကိုအံပြစ်ပြီးတော့ခန္ဓာဗံလို့ဖြစ်ရမှာကဲတမိုက်တော်မီကိုတင်ပါဗျာခန္ဓာဗံတွေ့လိုက်အောင်တင်ပါဗျာခန္ဓာဗံကိုခဏတတာဒီခဏခဏတတ်ဒီဟိန္ဒာယံညင်းစေခြင်းဟူသောအနက်၌ဝတ္တတိဖြစ်၏ဓာတ်အမိမဲ့ဓာတ်တွန်ချီဘာဝကမေတုတ္တဖာနိယဟူသောတုတ်ဖြင့်ဟနာဓာတ်နောက်တ္တဖပစ္စည်းတက်ဓမ္မခဏဟနာဒီနံတုံတ္တဖာဒီတုနာဟူသောတုတ်ဖြင့်နောက်တ္တဖပစ္စည်းနောက်သောကြောင့်ဟနာဓာတ်ဤဓာတ်တွန်နာကိုတပြုပါဗျာဟမ်နားပဲပြုမယ်လေခင်ဗျာဟုတ်ဘုံဗျာနားပြုမှာဗျာအဲဟနာအဲနားကိုနားပဲထပ်ပြုတာပေါ့နော်ဗျာနားကိုနားပဲထပ်ပြုဟုတ်ပါဗျာဟနာဓာတ်ဤဓာတ်တွန်နာကိုနာပြုနေပရယုတ်တိဖြင့်နာနောက်တထုကအဲဟန်တက်ပါဖြစ်သွားပါဗျာတတိတနိုင်ငယ်တိဝယ်တိတက်တိဝိဘက်ကိုအံပြုဘခွင်းခြေကဟန်တက်ဘံကပြီးဤပါဗျာဟန်တက်ဘံကဒီအဲ့တော့တမိုင်းတမဲဆက်မိပြီလားဟုတ်ပါဗျာแกฮันแทบันสู้ได้ป่าวฮันแทบันจมาเพียงฮันแทบันကိုခဏတရာတိခဏခဏတက်တိဟိန်သာယံညင်းစေခြင်းဟူသောနေ၌ဝတ္တတိဖြစ်၏ဣတိယတေဤသို့သောနေ၌ဓာတ်အမိမဲ့ဓာတ်တွန်ချေပြီးတော့တပ်ပပစ္စည်းတက်တော့ဘာဝကံမေသူတပ်ပနေရာဟူသောသုံးဖြင့်ခဏတက်နောင်တပ်ပပစ္စည်းတက်တက်ပြီးတော့ကမခဏဟနာဒီနဲ့တုံတက်ပါဒီသူနာဟူသောသုံးဖြင့်တပ်ပပစ္စည်းကြောင့်ဟနာတက်ဤဂါတွန်နာကိုနာပြုပြီးတော့နာနောက်တတုကက်ဟန်တဘဟန်တဘတတိတနေငယ်တိတက်တိဝိဘက်ကိုအံပြု
ဟန်တက်ဘန်ကပြီးပါဗျာဟန်တက်ဘန်ကပြီးအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဟန်တက်ဘန်ရပြီဆိုလို့ရှိရင်တခြားခတ်တက်ဘန်တို့ဂန်တက်ဘန်တို့လည်းရပါတယ်အဲ့တော့ဒီတော့မှာအာဒိတရာနှစ်ခုပါတယ်အာဒိတရာနှစ်ခုကကမကနာဟနာဒီနာမှာလည်းအာဒီပါတုံတက်ပါဒီသူနာမှာလည်းပါတယ်အဲ့ဒီအာဒီနှစ်ခုကတက်ပါဒီသူမှာပါတဲ့အာဒိတတာကြတော့တာအက္ခရာအစမှာတာအက္ခရာပါတယ်တဝေတုနာတဝေတေဝဖြစ်နေပါတော့ဒါအတိုင်းပဲအဲ့ဒါကြောင့်တဝေတုနာတောနာတွာပစ္စည်းများကိုယူရပါမယ်တဲ့အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဂန္တဝေဂန္တုနာဂန္တဝါနာဂန္တွာစသည်ပုံစံတွေမှာဆိုလို့ရှိရင်ဒါဓာတုံမကိုဘာပြုထားလဲဆိုလို့ရှိရင်နပြုထားတယ်ပေါ့အဲ့တော့တပ်ပါဒီသူမှာအာဒီအယဆိုလို့ရှိရင်ဒီဟာကမေကွန်ဟောင်းရှိတယ်တဲ့ဦးဇင်းဖတ်ဘူးတဲ့ကမကနာရဲ့တပ်ပတိတုဒ္ဒနာအာတိတရာဒုဤအရာကိုဖော်ပြပါဆိုလို့ရှင်အဲ့တော့တပ်ပတိတုနာမှာတုံတပ်ပကိုကြည့်ပြီးတော့တအခရာအစမှာပါတဲ့ပစ္စည်းတွေဖြစ်တဲ့တဝေတုနာတွာနာတွာပစ္စည်းများကိုယူရပါမယ်နောက်တော့ကကမခဏဟနာဒီနာမှာပါတဲ့အာတိတတာအာတိတတာကြတော့အစိုး၌နအခရာပါသောမနာဒတ်ခဏခဏဟနာဆိုနပေါ့နော်အနာဒီနာဆိုနအစုံနိုင်နအခရာပါတယ်သူကကြတော့အစမဟုတ်ဘူးပေါ့နော်မနဆိုနဆုံးတယ်ပေါ့နအခရာပါအစုံနိုင်နအခရာပါတယ်မနဓာတ်ကိုယူရွေးတဲ့မန္တုမန္တပံမန္တောစသည်ဖြစ်သည်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဟာဒါအာဒီနှစ်ခုဟာအာရှေ့ကမကနာဟနာဒီနာမှာပါတဲ့အာဒီအယကနအခရာအစုံရှိတဲ့ဓာတ်ကိုယူရပါမယ်လို့ဒီလိုမျိုးမှတ်ပေါ့နော်တုတ်တက်ပါဒီသူမှာပါတဲ့အာဒီအယတော့အစမှာတအခရာပါတဲ့ပစ္စည်းတွေကိုယူရမယ်လို့ဒီလိုမှတ်တာပေါ့နော်။တမန်တော်မြတ်ဆရာရအောင်နော်။ဒီမှာဗျာ။ရတယ်ဆိုတော့ဟိုဟာကြည့်အောင်။ဟိုဒီကမကနာဟနာဒီနံတုံတပ်ပါဒီသူနာပေါ့။အဲ့တော့ကမကနာဟနာဒီနံကာဒီကိုသူအရင်ပြမယ်။ကမခဏဟနာအစ္ဆဝမာဒီနဓာတုနံအဲ့တော့အန္တတလေးကိုလိုက်ပေးရတယ်ဓာတုနံနဲ့ဆိုလို့ရှိရင်အိဗယ်ဓာတ်တစ်ခုလုံးကိုပြုတ်သွားမှာဆိုတဲ့အတွက်ကြောင့်အန္တတဆိုပြီးတော့သူထက်ပေးထားတယ်ပြီးတော့မှကာရိယဖြစ်တဲ့နကိုနကာရောဆိုပြီးတော့ပထမဆုံးရှိပထမန္တပထမဝိပတ်ဆုံးရှိတဲ့ပုံနဲ့ဖွင့်ပြတယ်ပထမန္တအဲနကာရောဟောတိဝါအဲ့ဒါပြီဆိုလို့ရှိရင်တုတ်တတ်ပါတိသူကိုတုတ်တတ်ပါတိသူပြစ်စေသူနိမိတ်ပြတယ်အဲ့တော့ဂန္တုဂမိတုဂတ္တပံဂမိတပံအဲ့တော့ဒီဝါလေးအကြောင်းမို့လို့မပြုတ်တဲ့နေရာလဲရှိပါသေးတယ်ဆိုတော့ဂန္တုဆိုတော့နကိုဓာတုံမကိုနမပြုတ်ဘူးဆိုလို့ရှိရင်ဂမိတုလို့ဖြစ်ပါတယ်အဲ့ဂတ္တပံဂမိတပံဂတ္တပံလို့ရှိတယ်လို့မပြုတ်ဘူးဆိုလို့ရှိရင်ဂမိတပံလို့ရှိတယ်ပေါ့ခန္တုခဏိတုခန္တပံခဏိတပံဟန္တုခဏိတုဟန္တပံခဏိတပံအဲ့တော့အစကဆရာတော်ပြောတယ်လို့နာခရာဆုံးပါတဲ့မနတ်တက်ကိုယူရမယ်ဆိုတာဒီမှာပါပြီးသားမန္တုမဏိတုမတ္တပံမဏိတ္တပံနဲ့ဒါလေးမျိုးနဲ့ပြတယ်တိုက်ရိုက်ပြတာသုံးမျိုးပေါ့အာတိကန္နကိမတ္တံနဲ့အာတိကန္နကိမတ္တံတုဏကေဏတ္ထံအဲ့တော့ဒါကတော့တုံတက်ပါတိကုမပါဒီအာတိပြတာကကြတော့ဟိုဒီတက်အာတိကိုမပြအောင်ပေါ့နော်ကမကနာဟနာတိနာမှာအာတိကိုမပြအောင်အဲ့ဒီအာတိကိုကြတော့ဒီတိုင်းပြရုပ်ထုတ်ပြလိုက်တာနဲ့အဲ့ဒီအာတိအရာပါပြီးသားဖြစ်သွားပြီပေါ့တုံတက်ပါတိကုမပါတဲ့အာတိအရာတော့အာတိကန္နကိမတ္တံနဲ့တုဏကေဏတ္ထံနဲ့တုဏကေဏတ္ထံတုဏကေဏတံလေတုဏတရာကိုတုဏပစ္စည်းကိုယူရခြင်းကျိုးရှိပါတယ်တဲ့အဲ့တော့ဆရာတော်ဒီမှာအဲကိစ္စဆရာကတော့တုဏပစ္စည်းပဲပြတာတယ်အာခြေပြုဆရာကတော့အာတအခရာအစမှာပါတယ်အာတဝေတုဏတွာနာတွာပစ္စည်းတွေကိုယူရမယ်လို့အကုန်လုံးပြတာပါเนาะတကယ်လဲပါဠိတော်မှာအဲ့ဒီတိုင်းရှိလို့ပေါ့เนาะကန္တုဏခန္တုဏဟန္တုဏမန္တုဏကဲဓမ္မိုက်တော်ဆိုရင်ဆိုလိုက်ပါဦးညီမဖေဟာကမခဏဟနာဒီနံတုံတပ်ပါဒီတုဏကမခဏဟနအိစေဝမာဒီနံဓာတုနံအန္တတနကာရောဟောတိဝါတုံတပ်ပါဒီတုပစ္စည်းတုကံတုံဂမိတုံကံတပံဂမိတပံခံတုံခဏိတုံခံတပံခဏိတပံဟံတုံခဏိတုံဟံတပံခဏိတပံမန္တုံမဏိတုံမန္တပံမဏိတပံအာဒိကဟနကိမထံတုနာတုနာတုနေဂဟနထံဂ
Gaduna. Ganduna. A ganduna, canduna, handuna, manduna, babia. Do not be see a person of that one. A woody, I say, Mare, Kamakana Hana is your Madina and Aduna, Kamakana Hana Sassi, the dead do ye. And that that song, Nakaro Hodi was Yanka Nabima made it. Don't that body be same, don't that about Sassi, the Missy John. At our gando, baby, Gandava, Yavi, at our Gamito, the my domes of it, Gamito Gasaga. Don't mago, Nama view, so we say. See me, Joe, at our Gamito. Gamito, what is the about? Gamuda, don't be seen, Nevia. Gamuda, don't be seen. ต้องมีสิต้องมีสิต้องมีสิอ่าดาหนองเฉไล่ได้ส่วนนี้กมตุงลงขึ้นมาแล้วอ่าบาลุเลยกมตุงมีล่ะเนี่ยทําไมมีลุเนี่ยไม่รู้เปล่าอีลุเลยอีลุเลยเปล่ามาอากาศชี้มาเลยเต็มมาเนี่ยอ่าบาลุเลยอีอีเออบะนี้เนี่ยยังต้องมีสิอ่ะ ต้องพี่ซีอ่ะต้องพี่ซีตะเตะตรงกันเออทําไมกันโดอีตั้วพี่รอโดพี่ซีตะเตะตัวชาနေเดียวอีซัดดีตัวหวังโอ้เออีซัดดีตัวโอ้ตัวมาตะบี้รอหลุมิยะไอ้ตัวกูหลุมิยะเลยทําไมต้องได้สาวไม่ชื่อล่ะชื่อเลยพี่อ่ะชื่อหลุมได้สาวไม่ชื่อ ဒီမှာတော့ကမိတုံကိုကမှုတရာတိဒီမှာပြကမှုတရာတိကမှုကမှုတတိဂတိမိလာခြင်းဟူသောနဲ့နိုင်ဝတ္တတိဖြစ်ဤဣတိယတေဤသောနဲ့နိုင်တဲ့အမိမေဓာတုံချေချေပြီးတော့အိသတေသူသမာတကတုကေသူတဝေတုံဝါဟူသောတုတ်ဖြစ်ကမှုတတ်နောင်တုံပစ္စည်းတတ် ต้องบีซีตัดพี่รอเออตัดพี่รอลาไล่ออกไปเนาะพี่อ่ะเอ้ยตัดพี่รอเว้ยกล้วยมินี่เนี่ยถ้ากะมามีกะรอหูดอตกพี่อีลามาอีโตแกกะมิตงตะดิดะแหนงแกติตะมาติไม่ได้เอาเนาะต้องบีซีไม่แง่อูเลยนิบัตโลตัดแม่นท่าได้ตัวจ้ะเว้ยกันโดโลแกอ๋ออะล่ะส่วนเองมีไล่อูเลยเปล่าล่ะเอ้ยอืมอืม ตรงนี้สิตรงนี้ว่าเลยสิอืมกมิตรงนี้ว่าเห็นล่ะสุบาสะลงเลยอ่ะเอาไปใส่อยู่กันนี่ตั้วชิงหาลูกเปล่าได้ด้วยจังหาลูกไปได้ด้วยจังสะดุฐีตาวิเปตตัดมั้ยนี่ทําไมอ๋อเดี๋ยวมาเนี่ยสะดุฐีตาวิเปตตัดตาวิเปตตัดพี่รอตะมาตามาอูรอหูดอตกพี่ตาวิเปกูฉีอะสุกมิตรงาปี้บาเพียกมิตรงาปี้ดาสุรุษเนี่ยเราจะโดยาละบาเลยเนาะเออเดี๋ยวมาเนี่ย အဲ့တော့ဒါဆိုလို့ရှိရင်တော့အကုန်လုံးရလာပါလေမထူတော့ဘူးနော်အဲ့တော့နောက်တစ်သုတ်သွားတဘေဟိတုနာဒီနံယောတဘေတုနာဒီနံယောအဲ့ဒါတမိုင်းတော်လင်းတော့ဘယ်လိုလဲရှိပါပြီခဲ့သုံးနဲ့ဆိုလိုက်ပါဦးတင်ပါဗျာတဘေဟိတုနာဒီနံယောတဘေဟိအလုံးစုံတော့ ဒတုမှာပရိဒန်နောက်ဖြစ်ကုန်တော်သူနာဒီနံသူနာအစရှိတော်ဖြစ်စီတို့ဤရောရအပြုဒီဝါဝိကအားဖြစ်ဟောတိဖြစ်ဤအဘိဝံတိယအဘိဝါဒီယဝိဝိပိစ္စာပဝိတ္တာစတိဒီပါဗျာဝိပိစ္စာပဝိတ္တာစတိဒီတဲ့ဝိပိစ္စာပါဝိစတိဒီတဲ့သူကဒါဆိုလို့ရှိရင်နိမိတ်ကဘယ်ဟာကာရိယပါလဲကာရိယဘယ်ဟာလဲ นี่ไม่มาป่าวเพียกาลียะตัตเบหิตุนาดีนังกาลียอกาลียะปินเมกะตัตตมิตะမျိုးပဲရှိတယ်လို့ပြောဘူးလို့อ๋อမဟုတ်မဟုတ်ဗျာตัตเบหิปินสมีนี้ไม่เพียปินสมีนี้ไม่ตัตเบหิอีหรอตุนาดีตุนาดีนังอ่ะจ้ะတော့กาลีเพียยอกาลียะป่ะเพียกาลียะป่ะเนาะอะတော့ဦးဇင်း ဘစမီနမေနာတတ်မီနမေကိုတရာတရီလောပန်နဲ့ဝါပရောအာသူဘောက်ကိုနှံ့တယ်လို့အာသူဘာပြီးသောယုတ်နေပြီးသောရှင်တရာမှဆိုတဲ့တိုက်ပေါ့အခုတတ်ဘေဟိအလုံးစုံသောဓာတုမှဆိုတဲ့ဒါရှင်နိမေလို့တတ်မှန်တယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှင်တတ်ဘေဟိဟာဒါနိမေရှင်မှရှိရမယ်ဥစ္စာကိုကြရတာပဲပေါ့နော်
Now the Kakaria Jaro Satina Jara, Tuna Dina, Tuna Sashido, we bet do e, Tuna Sashido, Tuna Dina, Tuna Sashido, Bissi do e, Bissi do go, Yo, Yabime, Kariane, Ataman, Patamana, Patama, we bet Kariana Jara Bejan, Dabi, Kariya. I don't know, solution, and also not that don't know Mashida, Tuna Sashida, Bissi, oh, Yabime, and I do not dinama Adi Ayago, Jara Jaro, Duna Amo. ตวานะตวาปิสิริကိုယူပါတဲ့ตวานะปิสิตวาปิสิယူပါဘောเนาะအဲ့တော့ဒါตวานะကိုလည်းရပြုမယ်တွာကိုလည်းရပြုမယ်ဆိုတော့ရတယ်ตุนะလည်းတချို့နေရာမှာตุนะตุนะဟောตวานะဟောตวาဘုံမျိုးလုပ်လက်ပြီးတော့ໃຊ້တဲ့ဟာလည်းရပြုဘောเนาะအဲ့ဒါလည်းမထူတဲ့ဟိုရပြုတာပဲဆိုတော့ရတယ်ဘောเนาะဘယ်ပิสิပဲသုံးလို့ရတယ်ဘောเนาะအဲ့တော့အဘိဝန္ဒိယအထူးအဖြစ်စီကုပ်ပြီးရတယ် ဝိပေသဝိဖန်၍ပဝိသဝင်၍တဲ့အဲ့တော့အဘိဝန္ဒိယမှာဦးဇင်းတို့ကဒါနော်အဘိဝန္ဒိယမှာဒီအဘိဒီအဘိရှိရှိတာဖြစ်မယ်ဝန္ဒိယမှာဝန္ဒိယမှာဤကလာထားတာဖြစ်မယ်ဒါဆိုလို့ရှိရင်သူ့ရဲ့ဓာတ်ကဝန္ဒတ်ဓာတ်ဖြစ်မယ်ဝန္ဒတ်ဓာတ်ဖြစ်မယ်ရသည် ยาดีดีตัวอ่ะပြောတယ်ยาပြုတယ်ဆိုတော့ตุณตวานะตวาဆိုတော့ဒါဒီตุณตวาละกองตวานะตวาละกองตวาตวาตวาละกองဖြစ်มาป่ะเออดานี่ดีเนี่ยมาตุณปิสิเล่ตั่นไหนดูตวานะปิสิเล่ตั่นไหนดีตั่นไหนป่ะเออภิวนตภิวนตตุณกันนี่ดูอภิวนดียะဖြစ်อยู่เว้ยเออมะแค่มะแค่กูป่ะเนาะมะแค่กูตุณกูยาပြုบีบีဆိုเลยเช่นยาဖြစ်ได้เฉยมาอีลาอยู่เว้ยดาเว้ยสิอ่ะโอเค ทำไมโดนเลยเนาะอภิวนดียะตั่วเลยป่าวเอมาเพียอภิวนดียะโกอภิเฉษิตวนฑะตะตาติวนฑะวนฑะตะติวนฑะนี่ชิโคจิ้นหูดออนันตาวุตตะติภิอีดัตอัมมีเมตาตุนฉิปุพพกาลีกะกัตตุกานันตุณตวานะตวาหูดอตุภิวนฑะตะนาบาปิสิตะตุณปิสิตะ ตุณปิสิตะပြီးတော့တက်ပေဟိตุณาตุณาဒီနံရောဟူတော့တုတ်ဖြစ်ตุณကိုရပြုရပြုပြီးတော့ယထာကမမိကာရောဟူတော့တုတ်ဖြစ်အရှိနာဤယခရာလာနေပရံဤနန္ဒနဒနဒညောက်ဤတို့ကအဲ့ဆိုအဘိဝန္ဒိယယအာတတိတာနံငယ်ဟမ်အဲ့တူကနာမငယ်ရအောင်ဗျာနာမငယ်ပဲနေ 6 9 8ပါတက်အမယ်ပြပြီးရက်လေဟာတို့ပေးတဲ့ဟာမှပါလဲစတုတ်ကြည့်ကျန်တဲ့ဟာလေးဒီနာမင်းတင်မတင်မအဲ့ဆိုတော့အဘိဝန္ဒိယရပြီနော်အာတိဝီပထမဤကဘောတိဝီဘတ်တံအဲတက်ပါတာမှာဘုတော်ပြတိဝီဘတ်ကိုခြေအဘိဝန္ဒိယကပြီးပါဗျာအဘိဝန္ဒိယကပြီးအာတမိုက်တော်လဲဆိုအဘိဝန္ဒိယတွက်လိုက်ပါဦးတမိုက်တင်မဖေယ အဘိဝင်တိယကိုအဘိပုပ္ပဝင်ဒသရာတိဝင်ဒဝင်ဒသရာတိအဲဒါဝင်တနေအဘိဝင်တနေအဘိဝင်တနေကအထူးအဖြင့်ရှခိုးခြင်းဟူသောအနည်း၌ဝိတ္တတိဖြစ်၏ဣတိယတေဤသို့သောအနည်း၌ဓာတ်အမိမဲ့ဓာတ်တွန်ချေဓာတ်တွန်ချေပြီးတော့ပုပ္ပကာလီကကတုကာဏံတုဏတော်နာတွာဝါဟူသောတုတ်ဖြင့်တုဏအဲဝင်ဝင်ဒတ်တံနောက်တုဏပစ္စည်းတဲ့တုဏပစ္စည်းတဲ့ပြီးတော့တပ္ပိဟိတုဏဒီနာ ယောတုဏဒီနံယောဟုသောတုတ်ဖြင့်တုဏပစ္စည်းကိုရပြုရပြုပြီးတော့ရထာကမမိကာရောဟုသောတုတ်ဖြင့်ရှေ့၌ဤအခရာလာဤအခရာလာပြီးရင်တိတ္တတိဝိဘက်ကိုခြေအဲဒါဆိုရင်အဘိဝန္ဒိယကပြီးပါဗျာအဲဘိဝန္ဒိယကပြီးအဲ့တော့နောက်တရုတ်ကအဘိဝါဒိယတဲ့အဲ့တော့အဘိဝါဒိယကနောက်ရှီခိုးတာက ကျွန်တော်ကဝတိတက်လေရတာဝန္ဒတက်လေရတယ်ကောနော်အဲ့တော့ဟိုယုတ်ပေါ်မှာမူတည်ပြီးတော့ဒီမှာတော့ဝန္ဒတက်လို့ရပေါ့ဒီမှာကြတော့ဝတိတက်ပေါ့အဘိဝါဒိယမှာဆိုလို့ရှိရင်အဘိရှေးရှိသောရှီခိုးတဲ့ဓာတ်ကဝတိတက်နောက်တခါအရကတုဏကြိုက်တဲ့ပစ္စည်းတက်လို့ရတယ်တပ္ပိဟိအဘုဘကလေက ဘုဘကလေဘုဘကလေကတုကာနဲ့ဘုဘကလေကကတုကာနဲ့တုနာတွာနာတွာလို့ပြောတဲ့အတွက်ကြောင့်တုနာတွာနာတွာကြဲတာတဲ့လို့ရပါတော့အဲ့တော့ဒါဆိုလို့ရှိရင်အဘိဝါဒိယဖြစ်ဖို့အတွက်အဲ့တော့တုနာက
ဒီလူနာကရဖြစ်မယ်ဒါဆိုလို့ရှိရင်အဘိဝဒိယလို့ပြောအဘိဝဒိယဆိုလို့ရှိရင်အဘိဝါဒိယဖြစ်ဖို့အတွက်တမိုင်းပြောဆိုရင်တော့ဘာလို့အမှုလေးဟမ်ဒီကဘာပြောမလဲဆိုလို့ရှိရင်အဘိဝါဒိယဖြစ်ဖို့အတွက်ဘာလို့လဲရေးချပါဗျာရေးချလို့လေအဲ့တော့ရေးချလို့လေဆိုလို့ရှိရင်ဦးဇင်းတို့ရေးချသည်ဖျမျိုးလာတယ်ဒီကကနေပြီးတော့လည်းဖြစ်နိုင်တယ်လို့ဝုဒိကနေလည်းဖြစ်နိုင်တယ်အဲ့တော့ဒိုင်ရစ်စိတ်ဖြစ်တဲ့အကိုဦးဇင်းတို့အဝတိပြုတ်ချင်တယ်ဆိုလို့ရှိရင်စီကန်းနဲ့ညီတဲ့သူရှိတာရှိတယ်ဗျအင်ဂျီသူစာအင်ဂျီသူစာကာရိတ်ပစ္စည်းမှတပါးသောပစ္စည်းကြောင့်ဆိုတော့အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကအာရတယ်ပေါ့နော်ဒါတော့ဟိုအင်ဂျီသူစာပဲလို့လို့တပ်ပေတူနာဒီနာမဲ့သူရောသူပဲလို့လို့ညီးပါတယ်အင်ဂျီသူစာတူနာစာရှိတယ်အာကာရိတ်ပစ္စည်းမှတပါးသောပစ္စည်းတို့ကြောင့်ဆိုဒီမှာတူနာစာရဲ့ပစ္စည်းတွေကြောင့် why is it ago avodi view တူနာကိုရပြီဒါဆိုလို့ရှိရင်ဗာပြီမှာလေအဘိဝါဒိယပြီမှာပေါ့နော်တိတဲ့ခြေကဲအဘိဝါဒိယတွက်လိုက်ပါဦးအဘိဝါဒိယကိုအဘိရှိရှိသောဝတိတတာတိဝတိဝတိတတိအဘနဲ့ဗျာဟမ်ဝန်တိရှိခိုးခြင်းနဲ့ပဲဝန်တိရှိခိုးခြင်းအနေ၌ဝတ္တတိဖြစ်ဤဓာတ်အမိမဲဓာတ်တွင်ချေပုပ္ပကာလီကတုနာပုပ္ပကာလီကပုပ္ပကာလီကကတုကာနံတုနာတွာနာတွာဝသောတုံဖြင့်ဝတိတတ်နောတုနာပစ္စည်းတက်ပင်တွာတပ်ပေဟိတုနာဒီနံယောဟုသောတုံဖြင့်တုနာပစ္စည်းကိုရပြုအင်ေသူစဟုသောတုံဖြင့်ကာရိပစ္စည်းမနောင်သောကြောင့်ဝါဤအကုအဝုတ်တိပြုယထာကမမိကာရောဟုသောသုတ်ဖြစ်ဤအာကုန်လာဒါဤသူဘာလို့လာမှာမလာလို့မရဘူးဝါတိဝါတိယဆိုတယ်ဘုအောင်းဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါပိုင်းဟုတ်တယ်ကျွန်မဝါတိယဦးဇင်းအာယုဝါတိယဆိုတာဒါတော့ဤလာမယ်ဤလာမယ်ဟုတ်တယ်ဒါဤသူတက်တီဝီဘတ်တက်တပ္ပာသားနဲ့ခြေအဘိဝါဒိယကပြီးပါဖေ။အဘိဝါဒိယပြီ။အဲ့တော့တမိုက်တော်မီကိုတစ်ခေါက်ဆိုလိုက်ပါဦးအဘိဝါဒိယ။တင်ပါဗျာ။အဘိဝါဒိယကိုအဘိပုပ္ပဝတိတတာတိဝတိဝတိတတိဝိဝိန္ဒနေရှိခိုးခြင်းဟူသောအနန္တဝတ္တတိဖြစ်ဤဓာတ်အမိမဲဓာတုံခြေဥပကာလေကကတုကာနံတုဏသွာနာသွာဝါဟူသောတုတ်ဖြင့်ဝတိဘာဝတိတက်နောင်တွာပစ္စည်းတက်တပ်ပေဟိတုနာဒီနံယောဟုသောတုတ်ဖြင့်တွာပစ္စည်းကိုရပြုအင်ညေတုစဟုသောတုတ်ဖြင့်နောက်တွာပစ္စည်းနောင်သောကြောင့်ဝါဤအကိုအာဝုတိပြုယထာကမမိကာရောဟုသောတုတ်ဖြင့်ဤအာကုန်လာအဲဆိုအဘိဝံဝါအဘိဝါဒိယဖြစ်သွားပါပြီဗျာအဲဆိုနာမငယ်ရဟုတိတက်တပ်ပါတမဟုသောဖြင့်တိဝိဘက်ကိုခြေအဘိဝါဒိယကပြီးပါဗျာအဲတော့ဘုံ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 ပြတွားပစ္စည်းတက်ရမှာလားတုနာပစ္စည်းတက်ရမှာလားရတယ်တမိုင်းသုံးမျိုးစလို့ရတယ်တုနာတွားတင်ပါဗျာတွားပေါ့နော်အဘုဘကာလေကကတုကာနံတုနာတွားနာတွားလို့ပြောတဲ့အတွက်ကြောင့်ကျွန်တော်သုံးမျိုးစလို့တက်လို့ရတယ်ပေါ့နော်ဒါတုနာတက်လဲမှန်တယ်တွားနာတက်လဲမှန်တယ်တွားတက်လဲမှန်တယ်ပေါ့နော်အဲနှစ်ခုစလို့ကလည်းဦးဇင်းတို့ရွေးလို့ပေးသုံးခုစလို့ကလည်းရွေးလို့ပေးလို့ရတယ်အဲတော့ဝိပ္ပဇာပဝိသကြောင်းအဲ့တော့အဲ့ဒီမှာကြည့်လိုက်ဆိုဒီလိုဇာတို့ဒီလိုသတို့အဲ့ဒါတွေ့ပြီဆိုလို့ရှင်အဲ့ဒါဒီနရတို့ရတို့နဲ့ဆက်ဆက်တယ်လို့မှတ်ရအောင်အဲ့လိုဇာနှလုံးဆက်ထားတာတို့ပါကြီးတို့တွေ့ရဆိုလို့ရှင်အဲဥပမာဟိုအဲ့ဒီဇာနှလုံးတွေမှာဇယကနေပြီးတော့ဇာဖြစ်တယ်သယကနေပြီးတော့သဖြစ်တယ်ပြီးတော့မှဇာတွေးပေါ်ဇာတွေးပေါ်လာထားတဲ့ပုံစံတွေပဲဒါအဲ့လိုတွေ့ပြီဆိုလို့ရှင်များသောအားဖြင့်ဒါပဲဟိုနေရပစ္စည်းနဲ့လည်းရှိနိုင်တယ်လို့ဟိုတခြားရနဲ့လည်းရှိနိုင်တယ်ပေါ့နော်အဲ့တော့ဒါလေးကိုမျိုးမျိုးကြံစတယ်ပေါ့နော်အဲ့တော့သူ့နေရာနဲ့သူကြည့်ရမှာပေါ့အဲ့ဒါအဲ့တော့ Okay ဒါဆိုလို့ရှင်ဝိပစ္စကိုကြည့်အောင်အဲ့တော့ဝိပစ္စဆိုတော့ဝိပအာအဲ့တော့ဝိရှိရှိသောပဇဒံဝိပ္ပဇခွဲချမ်းဝေဖန်၍ဆိုတော့၍ဆိုတော့အဲ့တော့တုဏ္ဏဒွါနာထဲကပစ္စည်းပေါ့တုဏ္ဏပစ္စည်းဖြစ်နေအဲ့တော့ဒါဆိုလို့ရှိရင်အာ
ဒါဆိုလို့ရှိရင်အတုနာကိုဦးဇင်းတို့ကရပြောင်းမယ်အဲ့တော့ဇမှာသရမရှိဘူးဇမှာသရမရှိဘူးရမှာသရရှိတယ်အဲ့တော့အဲ့ဒီနှစ်ခုကိုပေါင်းတယ်ဆိုလို့ရှိရင်ဇကိုရကတ်မယ်ဆိုလို့ရှိရင်ဒီလိုဖြစ်သွားလိမ့်မယ်ဇနဲ့ရနဲ့ပေါင်းရင်ဒီလိုဖြစ်သွားမယ်အဲ့ဒီဇနဲ့ရနဲ့ကိုပါဦးဇင်းတို့ကရအက္ခရာရှိသောဇကိုရအက္ခရာမရှိတဲ့စာပြူမယ်ပေါ့အဲ့ဒါပြူပြီးတဲ့အခါမှာအဒီမှာဇနဲ့ရနဲ့ပေါင်းလိုက်တယ်ဆိုတော့ဒီမှာဒီကလည်းမရှိတော့ဘူးဒီကလည်းမရှိတော့ဘူးဒီရဲ့ဇေယလို့ဖြစ်သွားပြီပေါ့နော်ဒီဇေယဖြစ်သွားအဲ့ဒီဇေယနေပြီးတော့မှရအက္ခရာရှိတဲ့ဇကိုစာပြူမယ်ပြီးတော့မှသတိသာတွေ့ပေါ်ဇလာမယ်ဆိုလို့ရှိရင်ဝိဘဇဇဆိုတော့ဝိဘဇဖြစ်သွားပြီပေါ့အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကအတုနာပစ္စည်းကိုဝိရှိဝိပိစသည်ဝိရှိရှိသောပဇတတုဏပစ္စည်းတုဏပစ္စည်းတုဏကိုရပြုမယ်အဲ့တော့ဇနဲ့ရနဲ့ကိုဇရဆိုကပ်ပြီးတော့ဇေယဖြစ်မယ်အဲ့ဒီရအခရာရှိတဲ့အခရာတစ်မျိုးမျိုးကိုရအခရာမရှိတဲ့မူရင်းအခရာပြုတယ်ဆိုလို့ရှိရင်အဲ့ဒါကဥစဉ်တို့ဓမ္မတော်ဆိုရင်တော့ဘယ်သူကိုစဉ်းစားရမှာလဲယဝတ္တတာလနာယဝတ္တတာလနာဒါကာရပြင်းစံနာစလညစာစလညစာကာရတံကာရိယဘာကြီးတို့ကာရိယအဲ့ဒီမှာပါတယ်ရှာအခေယရှိတယ်အဲကာရိယကာရိယကဘာနဲ့တာလနာဒါဗျာအဲဆက်တီနဲ့ပြနေရမလားတာလနာဓကာရဏံကတင်မဆက်တီနဲ့ပြန်ပါဘူးဟိုနင်းကာရိယဟမ်ဦးဇင်းအခုကာရိယမေးရမလားတင်မပါကာရိယကဘုမပါယုံသာလညာစာသာလညာစာကာရတံအဖြစ်သည်အဲ့လိုပြတယ်မဟုတ်လားတင်မပါဘုံလေးမို့လို့နှပုံးလေးမို့လို့သူကသီဘက်ကိုအံပြုတဲ့အသွင်နဲ့ရှိတာ哦အဲ့တော့ဒါဆိုလို့ရှိရင်သီဘက်နဲ့ပြတဲ့အတွက်ကြောင့်သာလညာစာသာလညာစာကာရတံဒီကာရိယကိုပြတယ်အဲ့တော့ကာရိယကအဲ့ဒီလုံးမှာပြုတ်နိုင်တာစပြုတ်နိုင်တယ်လပြုတ်နိုင်တယ်ညပြုတ်နိုင်တယ်ဇပြုတ်နိုင်တယ်ဒါပဲဘာကိုပြုမှလဲလို့မေးတယ်ဆိုလို့ရှင်တလနာဒသူ့ကိုအစင်ထားမယ်တကိုဘာပြုမှလဲစပြုမယ်လကိုဘာပြုမှလဲလကိုလပြုမယ်နာကိုဘာပြုမှလဲညပြုမယ်ဓာကိုဘာပြုမှလဲစပြုမယ်ဒါပေမဲ့ကာရီဘက်မှာကြတော့ तू ကတလနာဓကန္တမဝိသေသနာတစ်ခုရှိသေးတယ်ဘာလဲဆိုလို့ရှင်ယဝတံယအခရာရှိသောတဆိုတော့ရအခရာရှိသောတဆိုတော့တရလို့ပြောရအခရာရှိသောလဆိုလို့ရှင်ပါလေလေရပေါ့ရအခရာရှိသောနဆိုလို့ရှင်နေရပေါ့ရအခရာရှိသောဒဆိုလို့ရှင်ဒေရပေါ့အဲ့ဒါကူမှာရအခရာမရှိတဲ့အစဉ်တိုင်းစလညဇပြုမှာပေါ့ဒါဆိုလို့ရှင်ဒီမှာအခုကလည်းဦးစင်းတို့ကဘာပဲပြုချင်တာလို့ရအခရာမရှိသောဇပြုချင်တယ်သုံးရင်းမှာရှိတာကဇပြုတာကကာရီကဘာဖြစ်ရမှာဒါရီရီရအခရာရှိသောဒါလို့ပြောတယ်ဒေယကိုမှစပြုမှာအခုကဦးဇင်းတို့ကဇေယကိုစပြုခြင်းတယ်အဲ့ဒီသုံးရင်းမှာပြထားတဲ့ကာရီကာရီကမကိုက်ဘူးဆိုလို့ရှိရင်ရေဘူရကတော့ကာရတရာပုတ်ချေလို့အဲ့လိုပဲမှန်လိုက်ပါတော့အဲ့လိုရအခရာရှိတဲ့အခရာတစ်ခုခုကိုရအခရာမရှိအောင်ပြုခြင်းတယ်ဆိုလို့ရှိရင်ဦးဇင်းတို့သုံးရင်းမှာစာလညာစာတစ်ခုတည်းကိုသွားကြည့်လို့မရအောင်နော်နှစ်ခုကိုတိုက်ကြည့်ရမှာဟာဇာပြုပဲဆိုပြီးတော့စာလညာစာကာရတံစာလညာစာအပြုရှိတယ်ဆိုပြီးတော့ဇာပြုကသုံးရင်းမှာပါတယ်ဆိုပြီးတော့အဲ့ဒီတစ်ချက်တည်းသွားထားလို့မရသွားကြည့်လို့မရဘူးနော်ဟိုကာရီနဲ့ကာရီရနဲ့ကိုတိုက်ကြည့်တိုက်ကြည့်ပြီးတော့မှရမှာပေါ့အဲ့တော့သုံးရင်းမှာဒရကိုဇာပြုတာအခုကဇရကိုဇာပြုခြင်းတယ်ဆိုတော့ဦးဇင်းတို့ကာရတရာပုံနဲ့စီစဉ်ရမှာပေါ့နော်အဲ့တော့ကာရတရာပုံဖြင့်ဇရကိုဇာပြုတတိတတွေ့ဖို့ဇလာတိဘတ်တိဘတ်ကိုခြေဝိဝိဇပြီးဤတဲ့အဲ့တော့ဝိရှိရှိတော့ပါဇတ်တက်ကဝိပါကေဝိပန်ချင်းလဲနိုင်တယ်ကဲဓမ္မတော်ဆိုတော့ဝိပိဇတင်မဖျားဝိပိဇကိုဝိရှိရှိတော့ပါဇတ်တရာဒီပါဇတ်တဲ့ဒီဝိပါကေဝိပန်ချင်းအနနိုင်ဝတ္တိဖြစ်ဤတက်အမိမဲဓာတွန်ချီပုပ္ပကာလီကကတုကာလံတုနာတော်နာတော်ဝါဟုသောတုံဖြင့်ပဇာတံနောက်တုနာပစ္စည်းတသက်ပေဟိတုနာဒီနေယောဟုသောတုံဖြင့်တုနာပစ္စည်းကိုရပြုရှားဝတံတာလနာဒကာရဏံ
ဩနေယိပရဏေကတ်ရအောင်မလို့ပြရနေယိပရဏေစယတုကံရှားဝတံတာလနာတာကာရနံဉ္ဇနာမိဆာလညာစာကာရတံဟုသောသုံးလိုက်ရှိသောကာရတရာပုဖြင့်ဇယကိုစပြုပရဒွေဘာဝထာနိဟုသောသုံးဖြင့်စာဤတတိတာတွင်ဘောစကတိဝိပတတ္တပါတာနဲ့တိဝိပကိုချေဝိပ္ပစာကပြီးပါဗျာဝိပ္ပစာကပြီးပဲတမိုက်တော်မီကိုဝိပ္ပစာတို့လိုက်ပါဦးတမပါဗျာဝိပ္ပစာအဲဝိပ္ပစာကိုဝိပုပ္ပပဇာတတာတိပဇာပဇာတတိဝိပါကေဝိပန်ချင်းဟုတော့အနတ်၌ဝတ္တတိဖြစ်ဤဓာတ်အမိမဲ့ဓာတ်တွင်ချေပုပ္ပကာလေကကတုကာနံတုဏသွာနသွာဝါဟုသောတုတ်ဖြင့်ပဇာတနောက်တွာပစ္စည်းတက်တပ်ပေဟိတုဏဒီနံယောဟုသောတုတ်ဖြင့်တွာပစ္စည်းကိုရပြုနေပရံယုတ်တိဖြင့်ဓာတွန်စကိုရတုကက်အခါကျရဝတန်တာလနာဓာကာရနံပြင်စနာနိစာလညာဇာကာရတံဟုသောတုတ်၌ကာရတတာဖြင့်ဇီယကိုစပြုပရဒွေဘာဝဋ္ဌာနိဟုသောတုတ်ဖြင့်တတိယဒွေဘောဇလာအဲ့ဒါကကြတော့ဝိပစ္စာဖြစ်သွားပါပြီဗျာအဲ့ဆိုရင်တတိတော့နာမငဲရအောင်တိတက်တဗ္ဗတာမမှုတော့တုတ်ဖြင့်တိဝိဘက်ကိုချေဝိပစ္စာကပြီးပါဗျာဝိပစ္စာကပြီးအဲ့တော့ဝိပစ္စာပြီးပြီဆိုလို့ရှိရင်ပဝိတ္တပပုပ္ပဝိသဒ္ဒအဲ့တော့အဲ့ဒီအတိုင်းပဲလာနေပြီးတော့ရနေပေါင်းတော့သေရဖြစ်မယ်အဲ့ဒီသေရကိုလာပြုမယ်လာတွေးပေါ်လာမယ်ဒါပဲကဲဓမ္မိုင်းတွင်လင်းတော့ပဝိတ္တဘယ်ပြောရှိပါတယ်ခင်ဗျာဘဝိတဝင်၍တင်ပါဗျာဝိတတတာပပုပ္ပဝိတတတာတင်ပါပဝိတကိုပပုပ္ပဝိတတတာဒီဝိတဝိတတတိပဝိတနေဝင်ချင်းတွင်ချင်းဟုတော့အနှံ့နိုင်ဝတ္တတိဖြစ်ဤဓာတ်အမိမဲ့ဓာတ်တွင်ချေပြပုပ္ပကာလေကကတုကာနံတုဏသွာနသွာဝဟုတော့တုတ်ဖြင့်ဝိတတတ်နောင်တုဏပျက်စီးတတဘေတုတပေဟိတုနာဒီနံယောဟုတော်တုတ်ဖြင့်တုနာကိုရပြုရပြုနေယေပရံယုတ်တိတော်တုတ်ဖြင့်ဓာတွန်တကိုနောက်ရတုကတရရပြပြပြောရဝတံတာလနာဓာကာရနံပြင်စနာနိသာလညာစကာရတံဟုတော်တုံနာကာရတတာပုဖြင့်တရကိုတပြုပြပရဒွေပါဝောထာနိဟုတော်တုတ်ဖြင့်တိဒဒွေဘောတလာဆိုတော့ပဝိတယပဝိတရပြီးတော့ပထမဧကဝောတိဝိဘတ်တသဗ္ဗတာမဟုတော်ဖြစ်တိဝိဘတ်ကိုချေပဝိတကပြီးပါဗျပဝိတကပြီးတဲ့အဲ့တော့လွယ်လောက်ပါတယ်ဝိပ္ပစညာတယ်ဆိုရအဲ့တော့ဒီသဘောဒီနေရတို့ရတို့အဲ့လိုမျိုးပါကြီးနှလုံးထက်တာတို့ဇာတို့တွေ့ပြီဆိုလို့ရှိရင်နေရတို့ရတို့အဲ့တော့ရတိုက်ရိုက်တော့လည်းကောင်းအခုလိုမျိုးဟိုတခုခုကနေပြောင်းလာတဲ့ရတော့လည်းကောင်းအဲ့လိုမျိုးကနေပြီးတော့ပဲစီစဉ်လေလို့သိရမှာပေါ့နော်အဲ့တော့ကဲဝုဒ္ဓိကြည့်အောင်တပ္ပိဟိတုဏာတိနံယောတဲ့တပ္ပိဟိဓာတုနံတုဏာတိနံပစ္ဆယနံတဲ့ယကရာဒေသောဟောတိတဲ့တပ္ပိဟိကိုတပ္ပိဓာတုဟိလို့ဖွင့်ပြတယ်တုဏာတိနံကိုတုဏာတိနံပစ္ဆယနံဆိုပြီးတော့ပစ္ဆယပစ္စည်းတွေပါဆိုပြီးတော့ပစ္ဆယနံထပ်ဖွင့်တယ်ယောကိုယကရာဒေသောဟောတိဝါဆိုပြီးတော့ဝါနဲ့ဖွင့်ပြတယ်အဲ့တော့အဘိဝန္ဒိယအဘိဝန္ဒေတွာအဲ့တော့ဒါကိုတွာကြည့်ပြီးတော့ဒီရတော့ဦးဇင်းတို့တွာပစ္စည်းတက်လိုက်ပေါ့ဒါပေမဲ့တုဏတက်မယ်ဆိုရင်မှန်ပါတယ်တုဏတက်လည်းမှန်တယ်ပေါ့နော်တွာနာတက်လည်းမှန်တယ်ဒါဒီမှာတွာနဲ့တွဲထားလို့မဟုတ်လို့တွာလို့သတ်မှတ်လိုက်တာပဲရှိရပေါ့နော်အဲ့တော့အဘိဝန္ဒီယအဘိဝန္ဒေတွာတတွဲရပြုရင်အဘိဝန္ဒီယလို့ရှိမယ်မပြုဘူးဆိုလို့ရှိရင်အဘိဝန္ဒေတွာလို့ပြောတွာပဲဖြစ်ဖြစ်ရပဲဖြစ်ဖြစ်အဘိဝန္ဒအနိကသရဖြစ်တဲ့ဖြစ်တဲ့အတွက်ကြောင့်ဓာတုံကိုခြေထားတဲ့အတွက်ကြောင့်နဒမှာကတ်ဆရာသရမရှိတဲ့အတွက်ကြောင့်နောက်ကရကူလည်းကတ်လို့မရဘူးတွာဆိုလို့ရှိရင်လည်းကတ်လို့မရတဲ့အတွက်ကြောင့်ဣလာပြီးတော့ဣလာပြီးတော့အဘိဝန္ဒိယအဘိဝန္ဒိတ်တွာလို့ဖြစ်တယ်ပေါ့နော်အဲ့တော့နောက်တစ်ခါဩဟာယဩဟိတွာဥပနိဥပနိယဥပနိတွာပတိယပတိတွာဥဒိတာဥဒိတိတွာအာဒာယအာဒာယိတ်တွာတဲ့ကဲအမိုင်းလုံးနဲ့ဆိုပါဠိဆိုလိုက်ပါဦးမဖေရအေ
Babi hi tuna dinan yo. Babi hi da du hi tuna dinan bisiana yakara di do ho diwa. Abi windi ya, abi windi dewa. Oha ya, ohe dewa. Upani ya, upani dewa. Pati ya, pati dewa. Odeita, odeite dewa. Ada ya, ada adi ye dewa babia. Ada ya adi ye dewa mana? Kalau dah solusi ni lor, tapi tuna dinan yo, tuna sahih ya bisi dego. Mungkin tu, ya, piu dia mana? Kalau abi undi ya, abi undi dua, dah ya abi mana? Lebar abi. Oh ya, oh itu, oh di ni ada balik dulu ni mah, mungkin tu awal ni lari lu mana mana? Oh ya, so oh di awal lari so, awal sih sih tu ada tu abis si, kalau tu aku ya piu ni, tu aku ya piu awal aku. Obvio de solution, awak ubi obvio de solution, udah nu bapsi bilah. O awal dana, awak ubi obvio de solution, o ha ya bapsi bilah. Kalau di o he dua solution, udah nu balai juru bela solution. Jadi kalau mi karena ilabido, kunci kalai de solution, o he dua bapsi bilah, no? Uben niya. Ubah ni jadu, kalau ubah ga ubah sesi deh, ni deh dia ga tuan ni lah resuro, ubah ni apa no, ubah ni ya, kalau ubah ni tuan resuro, ni ego, udah lo, palu bela solusi, ini tu satu ni, EUDP ni, ubah ni tuan lo, siapa mana, badia badia tuan. Pati ya pati tua, majaga tuangan ni lah eh. Pataga, tita kan ni lah. Tita lah, tita ni tuan. Tita aku, ni no babi mal eh. Pata lu lah. Tita dah. Pata, tita dekau. Kalau tita dah pata, tita dekau wah dina. Pata bi ma pono. Kalau pata bi bi solusin, lama kasih teram siu. Tita maruga, tita kan ni biro. Pata bi utah dua jang. Mui, tanong cita de tita mal lama. Tara membawa suruh, abu biar dia pada malay, tara membawa tu jual biro, ilah biro, aisyah ikat dengan bapak malay suruh ni, pada dia alu siapa orang, kalau zaman biu suruh ni, pada itu awal, udit itu awal, kalau dulu ni, tapi kalau udah no balai suruh ni, usir itu, kalau di Nampu. Oh, deh dah jie, ubu bar deh dah dapat kene sore, dapat apa? Oh, deh dah. Mana kalau usia si do deh dah dah lupa lagi ya? Ati desa ni suri apa ibu lagi ya? Ni kalau usia ni mana? Di mana di desa ni, dana? Di mana sih dia? Di dada ka? Di dada ka? Dah suruh sih? Dah jalan sih om jauh ibu, sih om jauh. Oh, seorang pekan ni ada jalan dah di dada ni ni usalu, di dada cuma pekan ni ni, wah sih punya apa? Di cemium apa? Di desa ni ya, oh dana sih dia no. Oh, di dada, di desa ni masih ada. Di dada kat di ni ama, nyom jahil di kau resolusi. Di desa ni tu, zino, buat apa ama mana? Di desa ni tu, pekan ni dah, pekan ni dah di dada tu, di dada pekan ane juga ya. Hello, di dada pada di dada, Data ga, melayu. Data view lagi deh solusinya. Oh, kemarin orang pada view lu mulu, jaga sih dia. Di mana? Oh, data mah, data view lagi deh solusinya. Mungkin tu tua iya boleh sih dong. Tua boleh melayu. Ada data ni lalu di, bawa data lu eh, bawa data ni dulu, bawa data ni sesa biro, bawa data gu ni biro lu ama. Di oh data. Tadi solusinya data gu, mah tua ga bahasa malay, jahsi me. Ada hari tayar ni.
နှစ်မျိုးရမှာပေါ့လေရကိုသပြုသတိသတွေပေါ့သလားသလားဒါလဲတစ်ခါမဟုတ်ဘူးခင်ဗျဟမ်ဒီမှာပါလဲတစ်ခါဖြစ်ပါဘူးဒီလားသလားဒီမှာပြန်ဒါလားသလားဖြစ်သွားမှာနော်ဒါလားသလားဖြစ်မှာဒီနည်းနဲ့လဲရတာပေါ့နော်ယုတ်ကဒီနည်းနဲ့လဲရတယ်အဲ့တော့ကဲအဲ့ဒီနည်းနဲ့အရင်တွက်လိုက်မယ်ပြီးတော့မှနောက်တနည်းအဥဒေသကိုဥရှိရှိသောဒိသတတော်ပစ္စည်းဒိသကအတိသစ္စနေနောက်တကဒီနေရာမှာညွန်ပြ၍ဆိုလို့ပေးတယ်ဆိုလို့ရှိရင်တော့အတိသစ္စနေနဲ့အတိသစ္စနေညွန်ပြတယ်ဆိုတဲ့အနေပြီးတော့သိစေခြင်းအ내ပါပဲပေါ့နော်အဲ့တော့ဒီတိုင်းအတိသစ္စနေအ내နဲ့ပေးရမှာဥဒေသဥရှိရှိသောဒိသတအတိသစ္စနေအတိသစ္စနေပြီးတော့တောပစ္စည်းတောပစ္စည်းကိုရပြုအဲ့ဒါပြင်သရတုကတရားကိုသပြုတရားကိုသပြုအဲ့ဒါပြီးပြီဆိုလို့ရှိရင်ဓာတွေးပေါ်သတွေးပေါ်လာဥဒိသပြီးရောကဲတမိုက်တော်ဆိုရင်တော့ဥဒိသဒီမှာဗျာဥဒိသကိုဥရှိရှိတော်ဒိတာတတာဒီဒိတာဒိတာတက်ဒီပိခဏီချစ်ရှိခြင်းဟူသောအနန္တဝတ္တတိဖြစ်၏ပုဗ္ဗကာလီကကတုကာဏံတုနာတောနာတောဝါဟူသောသုံးဖြင့်ဒိတာတက်နောတောပစ္စည်းတက်တပိဟိတုနာဒီနံယောဟူသောသုံးဖြင့်တောပစ္စည်းကိုရပြုမိပရံယုတ်တိဟူသောသုံးဖြင့်ရတာယတုကသောဝတံတလာနာတာကာရဏံပြင်စနာနိသာလညာသာကာရတံဟူသောသုံးလိုက်ရှိသောကာရတတာပုဖြင့်တနှလုံးကိုတတရားကိုတပြုပရဒွေဘာဝဌာနေဟူသောသုံးဖြင့်ဓာဤတိတာပုသာတိတာပြေပေါ်လာဥဒိတာကပြီးပါဗျာ။အဲဒီမှာဝိပတ်တွေပါလေသက်တော့ပြီးဝိပတ်တယ်ဗျာ။ပြီးလာတယ်။တဲ့။တတိချီဥဒိတာပြီးလို့ဗျာ။ဟုတ်ကဲ့ဗျာပြေပါတော့အဲ့တော့ now ဒါလဲသူစီကံတိုင်းရှိရနော်အမရပြည့်တယ်သနဲ့ရနဲ့ကဲတရကိုကာရတရာပုံနဲ့ပြုတ်လို့ရမလားဟုတ်ပါတယ်ရတယ်ကာရတရာပုံနဲ့နောက်တစ်ခုကဥဒိသာယဒီယကိုရှေ့ကသအတိုင်းသပြုတ်လိုက်ပြီးပြီဆိုလို့ရှိရင်ဒီသကိုဒီသတို့ကံဘာဖြစ်သွားလဲ။ဟုတ်တယ်ဗျာ။အာဒီဖြစ်သွား။အာဒီ။အဲ့တော့ဒီရကိုဦးဇင်းတို့ကလှပြပါမှာ။တမိုက်တော်မြတ်စေပဲ။ရကိုပါဘယ်သူလည်းပြပါ။ရှားဦးတာ။အင်း။ပုပ္ပရုပ်ပြတာ။ပုပ္ပကိုပင်စား။တမိုင်းတော်မြတ်စေပဲပုဗ္ဗပုဗ္ဗယုတ်ကတူအောင်လောက်တာမဟုတ်လားအေးတူအောင်ပေါ့တမိုင်းရဲ့လေအရှိကသဆိုတော့အသနဲ့တူအောင်ရဲ့ကိုသနဲ့တူအောင်လို့တော့ပုဗ္ဗယုတ်ဒီပါဗျာအော်အဲ့ဒါဟုတ်တယ်တနဲ့တူအောင်လောက်လို့ပုဗ္ဗယုတ်လို့ပုဗ္ဗရူပိစလို့ပြောတယ်ဒီပါဗျာဒါအဲ့ဒါအဲ့ဒီသဘောပါပဲတချို့ဟာကြတော့ဒီပါဗျာလွဲအောင်မေးတယ်ဆိုလို့ရှိရင်လွဲတယ်ထက်အောင်မေးတယ်ဆိုလို့ရှိရင်ထက်တာပဲတကယ်တော့အဖြေရတာပါပဲဥစ္စကကတခါတည်းကြလို့ရှိရင်လှက်ကျင်တယ်ဆိုလို့ရှိရင်သူကဟိုကိုိတ်ပိုက်ပြီးတော့လှက်လိုက်တယ်ဆိုလို့ရှိရင်အဲ့လွယ်လွယ်လေးလည်းတခါတည်းကြလို့ရှိရင်ခက်သွားတတ်တယ်အဲ့တော့ဥစဉ်ရတာတခါတည်းအဒီပုပ္ပယုရာကိုပုပ္ပယုသပြုတယ်ဘယ်သူလဲလို့မေးလိုက်ဆိုလို့ရှိရင်တခါတည်းတန်းပြီးတော့ရမလားအမိုင်းတမဲစပဲနေမပါဗျာအင်းအတမိုင်းမရတာမဟုတ်ဥစဉ်မေးကုန်းကခက်နေလို့နော်ပြီးတော့မရလို့ပါအဲ့တော့ပုပ္ပယုပြုတ်မယ်ပေါ့နော်ရှေ့မှာသရှိနေတယ်ဆိုတော့ဦးဇင်းတို့ကဒီမှာရလဲရှိနေတယ်အရာဒီဦးဇင်းတို့ကဒီမှာပုဗ္ဗရူပင်စာသူဒီဝတိရလို့ပြောပြမယ်ဒီဝတိရတယ်မဟုတ်ဘူးပေါ့နော်အာတက်ကံဟောမဟုတ်ဘူးဆိုလို့ရှိရင်ရတယ်အဲကံဟောပါလေအဲ့ဒါဆိုအရှင်မြတ်ဟုတ်ပြုတ်ထားတယ်ရလဲအဲ့လိုရတယ်ပေါ့ဒီဥစ္စာဆိုပြုတ်ထားတယ်ရကြီးချက်ရတယ်ရတယ်ပုဗ္ဗရူပင်စာဟိုမျိုးပေါ့ဟိုတခါတည်းကြတော့လေသူကအကစီဝုဒ္ဓိကဖွင့်တဲ့အတိုင်းတော့လေဟိုမျိုးကြံဆလို့တော့မရဘူးပေါ့နော်ဒီဟာတွေကြလို့ရှင်လေကစီဝုဒ္ဓိနဲ့အပုပ္ပယုဆိုတဲ့နေသားမျိုးနဲ့ရရှိလို့မလို့အဲ့ဒီရကိုပပြုတယ်လို့အဲ့လိုကြံဆတာပေါ့နော်အဲ့တော့ဒီလိုပြုထားတဲ့ရလဲရတယ်ဒါကြတော့နည်းနည်းထူးပြီးတော့ကြံဆတဲ့ပုံစံတွေပေါ့နော်ထ
to be the gen sala you will be capable. Aye, see me see the cha cha see the judy out of the mule. At a da, I bobe you do the nina yare, at a yago, lab you them, yago shima, oh, bobe you do the tema. Bobe you are a beauty and a night of Bulumia Mula. That's our Masumia di Kawadama, whether one neck. Had the mind as well, some bull of them off. ສົ່ງບຸດດີຕຸກມັນຈະເດີ້ເອີບິຍໍບິຍໍເນາະອັນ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 
ီလို့သာပြုလို့ရတယ်ပေါ့နော်အဲ့ဒါဆဝယ်ရမရှိတဲ့ဟမ်ပြောတမိုက်တော့ရှင်ဘုရားအပူပန်ပင်စားနဲ့ပြုမှာလားဘုရားဟိုတထာကတ္တိစနဲ့ဝမရဘူးလားဘုရားတထာကတ္တိစနဲ့တထာကတ္တိစတထာကတိစနဲ့လည်းရတယ်ဒါပေမဲ့ဒါပုဗ္ဗရူပင်စနဲ့ဒီလိုမျိုးဟိုကြာလို့ရှိရင်တော့ပုဗ္ဗယုပံမှန်ပြုတဲ့ဥစ္စာဆိုလို့ရှိရင်တော့ပုဗ္ဗရူပင်စပဲဒါကဥစဉ်ပြောပြီပဲဟိုသီးသီးခြားခြားဟိုစီကံရှိလို့မဟုတ်ဘူးလို့ဟာလက်မှန်လို့မဟုတ်ဘူးပေါ့နော်ဒါဆက်ဟိုဆရာဆက်ဆက်ပြုတဲ့လက်မှန်တဲ့သဘောအနေနဲ့ပြုတာပဲရှိတယ်ဥမာသီးသီးခြားခြားလက်ကြည့်မယ်ဆိုလို့ရှိရင်ဥစဉ်တို့ကတထာကတိစနဲ့လည်းအတ္တကတိစနာလည်းမရဘူးပုပ္ပရူပင်စနာလည်းမရဘူးအဲ့တော့ဘာအစိတ်ပိုင်းကိုပဲယူလဲဆိုပုပ္ပယုပြုတယ်ဆိုတော့အာတသဆောင်းမှာမဆုံမြတ်တဲ့အခရာတွေပုပ္ပယုပြုနိုင်တဲ့အခရာရှိတယ်နောက်မှရရှိတယ်ဆိုတော့အဲ့ဒီအစိတ်ပိုင်းကိုပဲယူပြီးတော့ပြုတဲ့ဟာမျိုးပေါ့နော်အဲ့ဒီအတွက်ကြောင့်လုံးစုံချောစောကြီးတိုက်စိတ်ကြည့်လို့မရဘူးပေါ့နော်အဲ့တော့ပုပ္ပရူပင်စနာနဲ့အတမိုင်းမေးသလိုဟိုတထာကတိစနာမရဘူးလားဆိုတော့ရတာတော့ရမှာဒါပေမဲ့ရှေ့ဆရာတွေကဒီပုဗ္ဗရူပင်စပဲဒီလိုမျိုးသာမန်ပုဗ္ဗယုပြုလို့သုံးတယ်ဆိုလို့ရှင်အာဒီဝတိယဘောကံဟောရမဟုတ်တဲ့နေရာပြုတယ်ဆိုလို့ရှင်ပုဗ္ဗရူပင်စယုတ်ပဲသုံးပုဗ္ဗရူပင်စယုတ်ပဲလုံးပဲသုံးတယ်ပေါ့နော်တမန်ခင်ဗျာအဲ့တော့ဒါဆိုလို့ရှင်ပုဗ္ဗဘုံဘုံဘုရားတပြီတော့ဆောင်ဖို့ပြန်ဖော်လို့ရပြီဗျာတတဆဝဲမစိုးမွဲတီကဝဲတပဝဲသုံးဝါနှင့်ရလတပအခရာစုဓာတွန်စုပြုလေပုဗ္ဗယုတ်ပါဗျာဟဲ့တမန်ကြီးကဆောင်ဖို့ညံနေကပြညံနေကောင်းတယ်ဓမ္မကြီးအမှတ်မိတယ်ကြက်ကြင်လည်းရတယ်ဓမ္မကြီးအဲ့ကြောင့်မလို့ဥစဉ်ကဓမ္မကြီးရတင်လို့ဆိုခိုင်းလိုက်တာအော်ဟုတ်တယ်ဓမ္မကြီးဆိုတာမှန်တယ်အဲ့တော့အဲ့မှာသပါတယ်အဲ့တော့ပုပ္ပရူပင်စဘောကံဟောရမဟုတ်တော့ဗျာဟမ်ဟုတ်တယ်လေဘောကံဟောရလားဗျာဟုတ်တယ်လေဒါဒီဒီအခုတပီတော်တို့ပြုတ်ထားရဘောကံဟောမှာမဟုတ်ပါဗျာဩတမိုင်းဥစဉ်ပြောပြီပဲဒီဟာဒီဘောကံဟောရလည်းမဟုတ်တထာကတိစနဲ့ကတဟောရလည်းမဟုတ်ဘူးလို့ကတဟောရလို့လည်းသုံးလို့မရဘောကံဟောရလို့လည်းသုံးလို့မရဘူးဒါပေမဲ့ပုပ္ပယုပြုတယ်ဆိုတော့အချက်တစ်ချက်ကိုပဲယူပြီးတော့ပုပ္ပယုပြုတာလို့စီမင်းစီကံအဲ့ဒီပုပ္ပရူပင်စနဲ့လည်းသွားတိုက်ကြည့်လို့မရဘူးဟိုဘောကံဟောရနှောင်းမှပြုမယ်ဆိုလို့ရှင်ပုပ္ပရူပင်စနဲ့မရဘူးဒီဝါဒီရနှောင်းမှဆိုလို့ရှင်လည်းတထာကတိစနဲ့မရဘူးပုပ္ပယုပြုနိုင်တဲ့အခရာရှေ့မှာရှိပြီးတော့ရရှိတယ်ဆိုတဲ့အနေထားကိုပဲကြည့်ပြီးတော့ပုပ္ပရူပင်စနဲ့ပြုတယ်လို့ပြောတာဟုတ်ပါလားတင်ပါတင်ပါတင်ပါအဲ့လိုတခြားနေရာတွေမှာလည်းအဲ့လိုလုပ်ရအောင်လို့တခြားနေရာတွေမှာလည်းတချို့ဒီပုပ္ပရူပင်စမှာပုပ္ပရူပင်စကအဲ့လိုသုံးနေတယ်မိုင်းဘောကံဟောမဟုတ်ဘူးねတချို့ပုပ္ပယုပြုရှိတယ်နောက်အဲ့လိုဘောကံဟောရလည်းမဟုတ်ဘူးဘောကံမီသူရောရလည်းမဟုတ်ဘူးဒီဝတိရောလည်းရမဟုတ်ပဲနဲ့တခြားအခုလိုမျိုးပုပ္ပယုပြုစဉ်ဆိုလို့ရှိရင်ပုပ္ပရူပင်စနဲ့ပဲပြုတယ်တင်ပါခင်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့အာပုပ္ပရူပင်စနဲ့အာရကိုပုပ္ပယုသပြုဒါဆိုလို့ရှိရင်သလားသလို့ကန့်ရင်ဘာဖြစ်သွားလဲဥဒိသအဲ့ဒါအဲ့ဒီအခါမှာမှာပရဒုဘဝဌာနေရဓာတလုံးပဲလာတော့မှာပေါ့နော်ဓာတလုံးလာပြီးတဲ့ဒီဘက်ကိုချိန်ဥဒိသပြီးရောပေါ့နော်ကဲတမိုက်တော်မြတ်စပဲဥဒိသရလောက်ကြီးအပြောလိုက်တာများပါတော့ရုပ်တော်ပါတင်ပါဗျာဥဒိသအင်းဥဒိသကိုဥချေရှိတော့ဒိတာတတာဒီဒိတာဒိတာတတ်ဒီ
อติเตสนิติเสจินหูดอนะนายวัตติภิกขุอิติยะเตอิโตดอนะนายธรรมิเมดาดอนเชดาดอนเชบิรอวาอุบากาลิกากะตุกานะตุนะตวานะตวาวาหูดอตุภิติตะตะนังตวาปิสิตะตวาปิสิตะตวาปิสิตะบิรอวาตะเวหิตุนาดีนะยอหูดอตุภิ ตัวดีสีโกยาบิวชาบิวบีรอปุบารูเบซาหูดอตุภิญาโกปุบายุตาบิวตาบิวไลดอดีตาพิดวารีตาตาโตแกดอดีตาพระเดบาวธานีหูดอตุภิได้ดีตาตุยโบดาลาถ้าลาไลดออุเดตาบาเปียจ่ายติตะติวิเบโก ว่าตบตามาอุดรเนี่ยติวิเวกโกเฉอุฏฐิตะกาปี้บาเปียอุฏฐิตะกาปี้เออแล้วถ้าสมมุติเช่นอุจินโนอุฏฐิตะยาเปอุฏฐิตะตวาတော့ปี้ออบ่เนาะเอ่อโหยัตถะกัมมะอมิกาတော့เนี่ยอีลาปี้တော့อุฏฐิตะตวาตาด้วยบ่ล่ะอุฏฐิตะเปอะเราไม่ตั่วတော့อาตายะอาตายะก็เลยตวากูยะอยู่อยู่เว้ยสรอาตายะไม่ตั่วတော့อาตายิตวาอาตายิตวามาจะลงเช่นเนาะอุจินโน ตวากะตวาสีไตสรตวากะตวาสีไตยะหลุนนี่เลยป่ะยะหลุนนี่เออยะหลุนนี่แหละไอ้นี่ยะกาดีวาดียะปิสิป่ะเออเอาชื่อสีตัวดาดะดีวาดียะปิสิตัวปิสิเออตัวปิสิได้ไปแล้วมาดาดีวาดีก็ยกตัวตัวเพอ่ะยะปิสิได้ป่ะเนาะเอออาดายะอ่ะอาดิยิกตัวป่ะ อาดิยิกตวาบ่อาดิยิกอาดิยิกตวาบ่อะดาอะดิมาอาดิยิกตวาล่ะอาดายิกตวาอาดิยิกตวาเนาะอุเซนยี้ดามาอาดิยิกตวาဖြစ်ရမှာอาดายิกตวาဖြစ်နေအဲ့တော့อาอาดิยิกตวาบ่อาดิยิกตวาဆိုလို့ရှင်အဒီဝါဒီရပစ္စည်းသက်ပြီးတော့มาဓာတ်အာကိုဣပြုมาပုံမှန်လဲဓာတ်အာကိုဣပြုတာကတမိုင်းတော်မျိုးကိုဘာသို့ ဒါဣအာကိုဣပြုဟာဝဲဒါဣအာကိုဣပြုပါလေဣပြုတာပေါ့နော်တင်ပါဗျာယံမိဒါတာမာထာဟာပါမဟာမထာဒီနာဒီနာမိပေါ့နော်အဲ့ဒီလုံးနဲ့ဘောကံဟောရပစ္စည်းကြောင့်ဆိုလို့ရှင်တော့အာကိုဣပြုတယ်အာဣပြုတယ်ပေါ့နော်အခုကဣပြုခြင်းလေဆိုတော့အဲ့တော့ဒီကြသည်ဦးဇင်းတို့ကဒီဝါဒီအာဒီရိတ်တော်လို့ကြည့်ရမှာနော်ဦးဇင်းတို့ဒီမှာ ဆလုံးမှာပြီးတော့ရှေ့ရတိုင်းအာဒါယောက်ကြည့်ပြီးတော့အာဒါရိတ်တော်အဲ့ဒီဓာတ်အာကိုဣပြုမယ်ကွတ်စစ်တတုတို့ကြည့်နေဓာတ်အာကိုဣပြုမယ်ဒါဆိုလို့ရှင်အာဒီယတော်လို့ဖြစ်ပြီအဲ့ဒါအခါမှာအဲ့ဒီအခါမှာဦးဇင်းတို့ယထာကမ္မမိကာရောနဲ့ဣလာဦးဇင်းတို့ဘာဖြစ်မှာလဲဆိုလို့ရှင်အာဒီရိတ်တော်ပါဗျာအာဒီရိတ်တော်ဖြစ်မှာပေါ့နော်ကဲဒါဆိုလို့ရှင်အဲ့ဒီ อดิยิกตวาโกหัวဖြစ်လိုက်ပါဦးတမပါဗျာအာဒီယိတ်တွာကိုအာပုပ္ပါဒါဒရာတိဒါဒါထတ်တိဒါနေပေးလူခြင်းဟူသောအနတ်၌ဝတ္တတိဖြစ်ဤဓာတ်အမိမေဓာတော်မချေယပုပ္ပါကာလေကကတုကာနံတုနာတွာနာတွာဝါဟူသောတုတ်ဖြင့်ဒါဒတ်နောင်ရပစ္စည်းတက်ဒီဝါဒီတော်ရောဟူသောတုတ်ဖြင့်ဒါဒတ်နောင်ရပစ္စည်းတက် ဒီမှာကွာစီတာတုတ်တုတ်ကြီးဖြင့်ဓာဤအာကိုဤပြုယထာကမမိကာရောဟူသောတုတ်ဖြင့်ဤအာကောနော်အဲ့ဆိုရင်အာဓာရိတ်တွာဖြစ်သွားပါပြီဗျာအဲ့ဆိုရင်နာမငယ်ရာတိတက်တပ္ပတာမဟုတော်ဖြင့်တိဝိဘက်ကိုခြေအာဒီအာဒီရိတ်တွာကပြီးပါဗျာအာဒီရိတ်တွာနော်ပြီးပါနော်အဲ့တော့ဒါလေးလည်းမှတ်ထားပါဘောနော်အာဒီရိတ်တွာအဲ့တော့ယကိုယဒီဒီဝါဒီမသက်ပဲနဲ့ တခြားနီးနဲ့လဲရသေးတယ်တခြားနီးနဲ့ရတော့အဲ့ဒီခြေပြူစာအုပ်ရဲ့စာမျက်နှာ359တုတ်စင်နံပါတ်83တမိုင်းတော်စုံတော့တွေ့လား83စတုဒ္ဓခန်းရဲ့နောက်ဆုံးတုတ်ဘယ်ရောက်လဲဒါတန်တာတော့ရောကွာစီကဗျာဒါတန်တာသုံးနဲ့ဖတ်လိုက်ပါဦးဒါတန်တာတော့ရောကွာစီ
ဒါတန်တာတော့ဒါတွေတောက်ချိုက်အဆုံးရှိတော့ဓမ္မနောင်၌ယထာကမံဖျားပါဠိအားလျော်စွာကွာစီအချို့အရာ၌ရောရအခရာလာသည်ဟောတိဖြစ်၏ဥပ္ပစိတဝါပုစိတဝါစသည်တိပါဖျားဘာပြောလဲဆိုလို့ရှင်ဒါတွေဆိုရှိတဲ့တောက်ချိုက်ဆုံးရှိတဲ့တန်တော်မှာရလာလို့ရရတယ်လို့ပြောအဲ့တော့ဒါတွေဆုံးရှိတဲ့တန်တောက်ချိုက်ဆုံးရှိတဲ့တန်မှာအဲ့ဒါကို ဇင်းတို့ကဒီမှာလဲဓာတ်တက်ကိုဟိုဓာတ်တွေဆုံးရှိတဲ့တက်ကျန်ပြီးတော့ဓာတန်တတော်ယောကွာစီနဲ့ရလာပေါ့ဒါဒီဝတ္တိယောနဲ့ဒီဝတ္တိတော့ယောနဲ့ဒါရရတယ်နောက်တနည်းကဓာတန်တော်ဓာတန်တတော်ယောကွာစီတုံနဲ့ရလာပြီးတော့အဲဒူလူပဲပေါ့ဟိုဒီဝတ္တိတော့ယောနဲ့ရလက်တဲ့နေရာမှာဓာတန်တတော် ယောကွာစီတုံနဲ့ရလာပြီးတော့ကျန်တဲ့ဟာကြတော့ကွာစီတတူတူကြီးနဲ့အာကိုပဲအီးပြမယ်ပေါ့နော်ကျန်တဲ့ပဲရတူတူပဲအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့အဲ့ဒီအာဒီအာဒီရိတ်တော်မှာအာဒီအာဒီရိတ်တော်မှာရကိုနှစ်နည်းမှတ်တာပေါ့နော်ဒီဝါဒီရနဲ့လည်းရတယ်အဲနောက်တခါဓာတန်တတော်ယောကွာစီနဲ့လည်းရတယ်လို့အနှစ်နည်းမှတ်တာပေါ့ဒါပေမဲ့ဒီဓာတန်တော်ယောကွာစီနဲ့ဦးဇင်းတို့မတွေ့တော့ဘ
tambahi tunadina yo bize. Kalau dah suruh cakap sih kalau di majat thang, mana? Apa ni? Nenek ni cakap ni. Hah? Nenek ni cakap apa? Mawi vali, cakap mawi vali piang. Jadi, ada yang jauh macam ni. Di ni macam jauh. Kalau mana mali lo piang bala. Mawi vali, macam di mana tu? Belu cakap aku ini tu. Di mana lo mahu deh bisuran ni? Dari ema yoga, perlu kencam eh. Udah mampu deh, perlu cara ada dua jauh. Kadu yo, udah mampu deh bahu thara dua jam. Tu je kadadi. Pertama kadap sih me, kadu yo sih jam. Pertama kadap sih me. Tapi me mana thara dua jam? Emah yo kapu thara me suro. Kalau menyang me sih mau. Hari dua jam. Menyang day ma, menyang aru di day ma belu jaba kui. Na zana ma suro. Zana mi suri. Zana ma le kadu yo be suro. Day ma lu be. Zanama di jago itu, na sura, na zanama, madi jaba ku, menyangaru di, na zanama, madi jaba ku, na zanama, madi jaba ku, pabesama, pabesama, tegaro dua orang, meguan ni biro, lama, pabesama, siapa yang puja jaba ku, ibu, menyangaru di, pabesama, siapa yang puja jaba ku, ibu, dulu lama, mana, menyangaru di, pabesama, siapa yang puja jaba ku, ibu, tegaro dua, ngaru di, berdua. Kata berdua nanti ke tanai, pabeh zama yang biaya bagu ani lupiaran ni amo, kalau di mana melayang adu di pabeh zama tu esii taybe mana, melayang adu di pabeh zama siapa biaya ku ini dulu tu. Wisrama baru wisra lelera mana, lelera. Kalau melayang adu di wisrama lelera bagu ini, kalau siapa ribut darah launu otu ma. Kalau tu saya, ah, ngaru aja tu, debi jadi dia pelak. Ngaru ah, oh, ni ente, ni ane tu cura. Mesti ulu tembi no, ni ni dah lalu pelak. Ni ni dah cura, usaha mana pelak puna, lele dah bal cura. Aku lor, ni ente, ngaru saya ada dale, di ngaru saya tu dua biro, si kuar eh, payah si badi lah cura, biar ni apa. Kalau melayang ngaru di, usaha mana lele jawab aku. I, melayang na tema, kalau mabe, jawab aku. Mayang aru di na dama ma belu jago. Net tema neta emma bo. Mayang aru di neta. Jadi aku di emma psiko iu bo, no? Emma psiko iu. Arau cibiro, then mayang aru di neta psiko di, jadi aku di emma psiko iu. Mayang aru di neta psiko di emma psiko iu. Alo, melayan kesama, atau melayan aru di kesama, wajah bagusu, melayan na keroma, kerop biu dia sura, melayan aru di na keroma, abiu loja bagu, tatu kama ma, tatu kama ma bo, melayan aru di tatu kama, pum yo loja gu di ma psiko ibo, atau tatu kama gu
ဒါတို့ကဘုံမြင်လို့ကြကုန်သည်အမှဖြစ်ကုန်၏မယံငါတို့သည်တထုကမှာဘုံမြင်ခြင်းကလူရှိကြကုန်သည်ဘုံမြင်ခြင်းကလူရှိကြကုန်သည်အမှဖြစ်ကုန်၏မယံနာဇာနာမှာမယံငါတို့သည်နာဇာနာမှာမတိကြပါကိုကိလန်တံမှာကိလန်တာကိလန်တာမှာပေါ့အဘုဆတ်တာတော့ကိလန်တာကိလန်တာမှာလို့ပြောတော့ကိလန်တာ ဘုဟုကိနေထားပါမယံငါတို့ဒီကိလန်တာပင်မန်းကြကုန်ဒီအမှဖြစ်ကုန်ဤနောက်တစ်ခါမယံဟောမမယံငါတို့ဒီဟောမဖြစ်ကြကုန်ဤအဲ့တော့မယံပတ်ပါစေမဒီဟာက86 အဲ့တော့ပပ္ပစေမကနေပစ္စည်းနဲ့ပြောရမှာပေါ့နော်အာမယံငါတို့ဒီပပ္ပစေမရှင်ဟံပြုစေကြကုန်၏အဲ့တော့ငါတို့ဒီသားတို့ကိုဆိုတဲ့ဥစ္စာပါတယ်ပေါ့နော်မယံငါတို့ဒီပပ္ပစေမစေဆိုတဲ့စကားလုံးပါမှာပေါ့နော်ပပ္ပစေမရှင်ဟံပြုစေကြကုန်၏ ရှင်ဟံပြုစေကြကုန်၏အာမပတ္တမအာမပတ္တမအာမပတ္တမဆိုတော့အာမမှန်ပါပေါ့နော်မှန်ပါမယံငါတို့ဒီပတ္တမရှုမြင်ကြပါကုန်၏ပတ္တမရှုမြင်ကြပါကုန်၏အဲမယံထက်ရတဲ့ကိရိယာပုတ်ပြီးပြတာပေါ့နော်မယံနဲ့တွဲရမယ်မနဲ့တွဲတဲ့ကတ္တသည်မယံပေါ့ဘဟုခေချင်းထားတယ်ပေါ့အာဥဒ္ဓမပုရိဘဟုဝိဘတ်ထားတယ်ဆိုလို့ရှိရင်ကတ္တကိုအမယောဂပထမဝိဘတ်တယ်ဘဟုကိုထားပါလို့ကြာတာပေါ့နော်ဒီခန့်ကဒီဘက်ကကဲမယံဒေးမှာတမိုင်းတော်လေးတော့ကဲတစ်ကနေပြီးတော့ခွန်လိဆိုလိုက်ပါဦးတင်မဖျားမယံဒေးမှာမယံငါတို့ဒီဒေးမှာပေးသူကြကုန်ဤနာသနာမမယံငါတို့ဒီနာသနာမမတိကြကုန်မယံပပ္ပစာမမယံငါတို့ဒီပပ္ပစာမရှင်ယဟန်ပြုကြပါကုန်ဤမယံဝိစရမမယံငါတို့ဒီဝိစရာမလဲ့လေကြကုန်ဤမယံနာဓမ္မမယံငါတို့ဒီနာဓမ္မမပေးလူကြကုန်နတ်ထာမမယံငါတို့ဒီနတ်ထာဖြည့်စည်းအပ်ကုန်ဒီအမှားဖြစ်ကြကုန်ဤမယံဂိစာမမယံငါတို့ဒီဂိစာမသွားကြကုန်၏ပါခင်။တမိုင်းတော်သန်းစစ်တစ်ခေါက်ဆိုလိုက်ပါဦး။တင်မဗျာမယံဒီမမယံငါတို့ဒီဒီမပေးလူကြပါကုန်၏။နာသနာမမယံငါတို့ဒီနာသနာမမတိကြပါကုန်။မယံပပ္ပစာမမယံငါတို့ဒီပပ္ပစာမရှင်ဟံပြုကြပါကုန်၏။မယံဝိစာရမမယံငါတို့သည်ဝိစာရမလှဲ့လေကြပါကုန်၏မယံနဓမ္မမယံငါတို့သည်နဓမ္မမပေးကြပါကုန်နတ်ထံမမယံငါတို့သည်နတ်ထံနတ်ထာပျက်စီးအပ်ကုန်သည်အမှားဖြစ်ကုန်၏မယံဂစ္ဆာမမယံငါတို့သည်ဂစ္ဆာမသွားကြပါကုန်ဇို့ပြီးပါပြီခင်အဲ့တော့ရှစ်ကနေပြီးတော့ဆက်လေးတမိုင်းတော်စုဝင်တော်ဆိုလိုက်ပါဦးတမပြန်မယံနာကရောမမယံငါတို့ဒီနာကရောမမပြုတ်ကြကုန်ဟိုကမတမထွက်တော့ဖြစ်ဒုအော်ဒုထုကမှာဓာတ်ထုမဟုတ်ဘူးပဲအဲဟိုဒုထုဆိုဒုထုကမှာနော်ဒုထုကမှာဒုထုကမှာနော်ဦးနေတဲ့ဦးနေအစကညလုံးထက်ကဒုထုကာမလို့အဲဓာတုကာမလို့ဟိုဖြစ်နေ
That too come out of him. That my that too never so that. Oh, the tongue in it. The tongue in it, more children. That too come out, ma. My young Aru, the that too come up, whom your jack will be, and my pickle be. My young now, whom your low jack will be. Come, I got low. She does about it. Adam, any other. Whom your jack will be. And my pickle eat. Mayan Nasana, ma, Mayan Arupi Nasana, ma, Mati. Killet them, ma, Mayan Arupi, Killenda, Piman, Chaco, D. And my pickle eat. Mayan Homa, Mayan Arupi, Homa Pichago eat. Mayan Pepesi, ma, Mayan Arupi, Pepesi, ma, Shehan, Hugo eat. Ama patama. Ama mema meyenga di patama. Kumyo, shumye jaku imapia. Tamai domigo. So lai bao, tamai. Tamapia. Bakasa. Meyen, nakaroma. Meyen, nado di, nakaroma. Mabu lo jabago. Tatu kamama. Datu maya ngadu di datu kama tung punyo jenga alu si jagongi ama si jagongi maya na sana ma maya ngadu di na sana ma mati jabago kilan tam ma kajaro maya ngadu di kilan ta peman jagongi jechane Kilanda, Pimenta Gondi, Ama, Pitago e. Mayan Homa, Mayan Nado di Homa, Pitago e. Mayan Papasima, Mayan Nado di Papasima, she hand to the jago e. Ama Batama, Ama Mamba, Mayan Nado di Batama, Shumin jago e. ชื่อเหมือนจักรวยอะแล้วอะมาดุฑุกามะเนี่ยฎัตถุกามะโหอุเซสัมโมเวสุรุษิญเนาะอะอะล่ะสุรุษิญอุเซสัมมะมีบิเวไอ้ไดสุรุษิญตูดุฑุกามะสุรุษิญดุฑุกามะเวถั่วมาบ่เนาะตะแกนั้นก็อุเซอ่ะโหอะตะไมดุสุเวเนาะสุไล่ได้เฉยจ้ามาดุฑุกามะเนี่ยอะซะก็เนื้อลงก็อายุอ่ะฎัตถุกามะเวဖြစ်เนี่ยตะแกอสิก็เลยฎัตถุกามะโหลเวสิอ่ะดีหาไตเมฟ้าเนี่ย တကယ်လို့စာမှုဘဲမှာဆိုလို့ရှင်ဓာတ်ကာမလို့သွားဖြစ်ရင်အဲ့ဒါအကိုကသူများနဲ့သွားတူရင်သူများလည်းကိုလိုပဲအမှန်ပြင်လာတယ်ဆိုလို့ရှင်အဲ့ဒါဟိုဟာဖြစ်ရမှာစာမကိစ္စလေးနဲ့ဟိုဟာဖြစ်နေတယ်ပေါ့နော်ဆိုလိုတာကအဒါအာယုရသွားတာဆိုရင်အဲ့လိုပဲပေါ့စာမှုဘဲမှာကိုကတော့ထားပါတော့ကိုရလာတဲ့ဟာအမှန်လို့ကိုရတယ်မိကုန်းမှာဒါမှားနေရတယ်လို့အဲ့ဒါကို ဒါဒီဓာတ်ကာမလို့မေကုံးဒုတ်ထုကာမလို့မိထားဆိုရင်ဒုတ်ထုကာမအတိုင်းပဲဖြေလိုက်ပေါ့နော်ဒုတ်ထုကာမလို့ပဲရေးကိုရတယ်လို့ပေါ့နော်ဒုတ်ထုဟိုမှာဒုဋ္ဌကဖြစ်စီးတဲ့ဒါကဒိဗ္ဗေဖော်လို့မရဘူးလေသူတိုင်းဆိုလို့ရှင်ဓာတ်ထုကာမပဲဖြစ်ရမှာဟုတ်အဲမရှိတဲ့ဥစ္စာကြီးအဲ့တော့စမုပ္ပမမှာတော့တမေတကာလုတ်လာတဲ့ဥစ္စာကြတော့ဒီလောက်ကြီးတော့မလွဲဘူးပေါ့နော်အဲအဲ့လို
ြင်ဒါကြီးကိုကိုကစာမေးပွဲမှာကြည့်ကြနေတဲ့ပုဂ္ဂိုလ်ဟိုကြည့်ကြရေးတရားကြောင့်အဒီဟာဒီတိုင်းဟုတ်လို့လားတပိတော့ရတာဓာတုကံပါလို့ပြောအဲ့တော့စာအခန်းဆောင်တဲ့ပုဂ္ဂိုလ်ကကြည့်လိုက်ရောအသူကအဲ့ဒီအချိန်မှာ तू ဒီဟာကိုမှားလားမှန်လား तू မသိသေးဘူးအဲ့တော့ तू စာအုပ်ကြည့်လိုက်မယ်ဟာ तू တွေ့တာဓာတုကံပါလို့တွေ့တယ်ဟာမဟုတ်ဘူးဒီဟာမှားနေတယ်ဓာတုကံပါလို့အဲ့ဒီ तू ပြောတဲ့အတိုင်းသွားရင်သွားပြီဘာလို့လဲဆိုတော့ပိုးစကရဲ့အာဘော်ကို तू မသိနိုင်ဘူးကြားလူဖြစ်နေတယ်ဒီကြည့်ကြရည်ရအဲ့တော့ तू ပြောလိုက်တဲ့အတွက်ကြောင့်ကိုကအမှန်ပြင်ပြီးရေးလိုက်တယ်ဆိုတော့ तू ပြောလို့ရေးရဆိုမရဘူးပိုးစကက तू ဟာ तू အစီအစဉ်နဲ့ तू ကနောက်ဘက်မှာ तू ရှိတာပြီးသားဒါပေမဲ့ဒီလိုကဒါကတော့လုံးဝမှားနေတာပေါ့ဒီလိုမျိုးဥစ္စာတွေကိုသတိထားမယ်လို့ဟိုမိခုံးမှာရှိတယ်ဆိုလို့ရှင်အဲ့ဒီအရှိတိုင်းပဲဒါကဥစဉ်ပြောရမယ်ဆိုလို့ရှင်ဥစဉ်မှားတာဒီဒါသတိမရှိလို့မှားတာဒီဥမာဒုဋ္ဌုလို့မြင်ဒုဋ္ဌုလို့ပဲမြင်ရမှာပေါ့နော်အဲ့အခုကဓာတ်ထုလို့မြင်တာဒီဥစဉ်အာယုထက်က
Saji de chair was in tattoo never tita. A tattoo lube mania. What do that y'all? A tattoo never mania. A tattoo piano. At all daddy, Piosa, the diawa. A loom you some overma. Go out a man came him, a man who's leaving me. Dima, whom yenyara, a mazurin. Eddie a man I met, Pilaba, Damamo solution. Join at your life. Daddy, some over to it. Thing as ever. Am I doing it all? Jano? ใช่มั้ยครับเห็นมั้ยเนาะผู้ๆอม้าอยู่รอไม่ปี้ได้มาอูเนาะอม้าอยู่รอเมโก้เนี่ยมาแท้มีได้มาไม่ได้อูไม่ได้อม้าอีไม่ได้บ่ฮู้อม้าอีไม่ได้บ่แม่นี่ได้สกลงผุไล่ตาแม่นี่ได้สกลงแม่นี่ได้สกลงผุไล่ตาตัวอม้าล่ะบ่อู้มาตรงๆแล้วสิได้ส่วนอ่ะตะลุงแล้วผุไล่ตาไอ้เราก็กูอ่ะนึกแต่ซวยนี่แหละสกลงမျိုးรู้สรุปเช่นอะไรยีไล่มีได้แหละป่ะเนาะกูทีนะ อะไรမျိုးပြောတယ်စာမုပ်ဘာမှာတော့ဒီလိုမျိုးတိုင်ပင်အဲ့ဒါမျိုးမှားတာမျိုးမဟုတ်ဘူးလို့တမင်သူကဟိုစကလုံးကိုခြံထားတာပေါ့တပည့်တော်တို့ဟိုမှာလေးဇက်မှာတလုံးခြံထားတာလေးပဲကိုဘာညာတာတကားလေးဟုတ်လားဟုတ်တယ်ဟုတ်တယ်ငယ်ဇက်မှာလေးတပည့်တော်တိတယ်အဲ့ဒါခြံထားမှန်းတိတယ်အော်အေးမာလီလည်းမသိဘူးခြံထားတာအဲ့ဒါဟုတ်တယ်ခင်ဗျာ